ယနေ့သာသနာတော်နေ့2563ခုနှစ်မြန်မာတို့ရဲ့ဝါဟကောဇာတက်ကြတဲ့1382ခုနှစ်တစားမောင်းလာပြည့်ကျော်တရက်နေ့ခရဲနဲ့2019ခုနှစ်နိုဝင်ဘာလ12ရက်နေ့မွန်ပြည်နယ်မော်လမြိုင်မြို့ချက်တည်းဆောင်သာသနာဓမ္မဗိမာန်တော်ကြီးအတွင်း၌မွန်ပြည်နယ်မော်လမြိုင်မြို့နယ်အမှုပြုလက်ရဲ့မြို့နယ်အသီးသီးကျေးရွာအသီးသီးရပ်ကွက်အသီးသီးဒေသအသီးသီးကျောင်းတိုင်အသီးသီးတို့၌တရင်တော်စံပြောမှုလျော်မှုချလက်ရဲ့ပရိယပတိပသာသနာတာဝန်ပြတို့ကိုကြိုးစားမယုတ်ပွားများအထုတော်မူကြသည်တန်ဃာတော်အရှင်မြတ်တို့၏ဘုံရိပ်ကံရိပ်မေတ္တာရိပ်ဩဝါဒရိပ်တို့ကိုခံယူပြီးမြို့မိမြို့ပယမိယပယွာမိယွာပနာယကလူချင်းမဲအပေါင်းတို့၏အပေါင်းတို့ဟာဥဒိတပန်းစဉ်ကျေးဇူးဆတ်သောအပြင်မွန်ပြည်နယ်ရွှေလုံငန်းရှင်များအသင်းမော်လမြိုင်မြို့ကနေပြည်တော်မှာနေစင်မပြတ်ဘုန်းကြီးများကျေးဇူးဆက်ဟောကြားရမည်တရားကားတော်និဒာနဝကသံယုတ်ပါဠိတော်ပဋိသသမုတ်ပါဒခန်းနဲ့သစ္စာသံယုတ်ပါဠိတော်ခန္ဓာဝကသံယုတ်ပါဠိတော်နဲ့ဓမ္မသင်္ကနီပါဠိတော်ဝိသုဒ္ဓိမေအထက်ကရာနဲ့မဟာတေတာမဟာသတိပဒံပါဠိတော်တို့ကိုအခြေခံ၍ဟောကြားအပ်သောဗယံပဒာပေကိလုယေတရားတော်ဤတရားတော်ကြီးကမဟာကြားသည်မနာကြားကြသည်မည်တရားပန်းရှင်ဖြစ်တော်မူသောသုံးလောကထွတ်ထားသဗ္ဗညုမြတ်စွာဘုရားရှင်ကိုရောမြတ်ကြီးဤဂုံတော်ကိုအာယုံပြုပြီးတော့နမောတတ္တသုံးချေပြည့်ညီညာဖျားပြကရောလိုက်ကြပါအောင်စုနမောတတ္တဘဂဝါတော်အရဟတော်သမ္မာရှင်တော်မြတ်ဗုဒ္ဓ၏အလိုတော်ချက်ကျေးဇူးတော်အရှင်အရဟန္တတဆုဖြစ်တော်မူသောမောဂုတ်ဆရာတော်ဘုရားကြီးဉာဏ်တော်ကိုဥထိတ်မှထားပြီးဟောကြားနာကြမှာဖြစ်လေသောကြောင့်ဆရာတော်ဘုရားကြီးရေတာတည်ကောင်းတော်မူခဲ့သောမူလနှစ်ပြာလင်္ကာဆောင်ပုဂ္ဂိုလ်ညီညာဖျားပြရွတ်ပပူဇော်ပြီးတရားပွဲစလိုက်ကြရအောင်မူလနှစ်ပြာသာဓုသာဓုသာဓု
long bay lao chi lê lê chata nha da da idiya bok chen se chan da lu thai bi hoja la dan da te ya tama mya ku ayon da ba se ma twa be se le na yu ma ta nai cha ba bi to a long yan ya we atiti ma တရားနာတရားတိုင်ကြွယောက်လာကြတဲ့အာလုံသောအမိပညုကမနမဆွေတော်မျိုးတော်ယောဂီသူတော်ဆင်များနဲ့တကောဝရာကွက်သူရာကွက်သားမျိုးတော်သူမျိုးတော်သားပြည်နယ်သူပြည်နယ်သားတိုင်းသူပြည်သားကဘာသူကဘာသားတတ္တဝအနန္တအာလုံ ကိုယ်ဤချမ်းသာခြင်းစိတ်ချမ်းသာခြင်းဟရယနှလုံးအိမ်ဤကြည်လင်တန်ရှင်ခြင်းနဲ့ပြည့်စုံကြပြီလျှင်ရှင်တော်မြတ်ဗုဒ္ဓဟောကြားတော်မူခဲ့သည့်မြတ်သစ္စာဓမ္မဒေသနာများကိုနားလည်နားနိုင်ကြပါစေ နာရတိုင်းလဲတိကြပါစေတိရတိုင်းလဲအာထောပိဤဘဝဤခန္ဓာနဲ့ပင်အရိယာပုဂ္ဂိုလ်သူပုဂ္ဂိုလ်မြတ်သူတော်ကောင်းယတနာအရိယာအစစ်ကြီးတွေဖြစ်ကြပါစေလို့သစ္စာဓမ္မဖြင့်ကျေးဇူးမဆက်မီမှာ မေတ္တာအာတိတမေတ္တာဝန္ဒနာဖြင့်ရှေးဥစွာမေတ္တာပို့လို့အပ်ပါတယ်အလုံးဂျမ်းမာချမ်းသာသာသနာပြုတော်မူနိုင်ကြပါစေမေတ္တာအာတိတမေတ္တာဝန္ဒနာဖြင့်ရှေးဥစွာမေတ္တာပို့လို့ပြီဆိုတော့ သစ္စာဓမ္မဖြင့်ဘုန်းကြီးတို့ဆက်လက်ပြီးတော့ကျေးဇူးဆက်ရမှာဖြစ်ပါတယ်အဲ့ဒါသစ္စာဓမ္မနဲ့ကျေးဇူးဆက်မယ်ဆိုတော့ဒီကနေ့တော့အားလုံးကမိဘညီကောင်မောင်နှမဆွေတော်မျိုးတော်များအားဘုန်းကြီးများတရားဖြင့်ကျေးဇူးဆက်မယ်တရားလို့တော့ပြီးမယ်တရားနာမကဘာလဲဘယံပရာဘေကေလို့ရေးပြောပါအောင်ဘာလဲ အရဗျံပရာဘိကင်လေအရဗျာရှင်ကိုရောမြတ်ကြီးကယောဂီတို့ဘုန်းကြီးတို့ကိုပါရီမှာသွားတယ်လေဇာယတဘိကဝေမပမတတ္တမာပေသဝေမတ္တိတာရေနောအဟောဝတ္တချက်သားချက်သမီးတော်မင်းတို့ခန္ဓာညာရောက်ဝိပဿနာအလို့ ကျောသားမယုတ်ပွားမြအာထုတ်ပြီးနေကြခန္ဓာနဲ့ရဝိပဿနာလို့ကျောသားပွားမြအာထုတ်ကြစမှာကွာလို့အချိန်ချင်းအဖန်မှန်အထက်ထမမဟုတ်လားမှန်ပါဗျာနောက်ဆုံးဟောပရိနိဗ္ဗာန်စံဃာနိပါဝပြီကနေကုသိနာယုံအတိပမံပမံနဲ့ယောဂဝေဒနာတွေရဲ့ပြည့်စုံနှိမ့်ဆက်ခြင်းကိုခံပြီးတော့မှ တတ္တောရှစ်ဆယ်ဝါတော့၄၅ပါဝါပြီမှာပြိဋိဘမဆံမဲ့ကုတိနာယုံအထိပမံပမံခက်ခဲခဲခဲယောဂဝေဒနာတွေအပေါ်မှာသိက္ခာကရှုမှတ်စင်ကြင်ဖြင့်ကြွမျက်နှာမူလာတဲ့ရှင်တော်မြတ်ဗုဒ္ဓဖရာရဲ့တာဝကမှာဖရာတာဝကကဖရာဒိုက်ရိုက်ဟောမှာကျွတ်တန်းဝင်တိုက်တဲ့ပုဂ္ဂိုလ်ကိုဗုဒ္ဓတာဝကလို့ ခေါ်ပါလေဖရာဒိုက်ရိုက်ဖရာတရားကိုဒိုက်ရိုက်နာပြီးတော့မှကျွတ်တန်းဝင်ထိုက်တဲ့ပုဂ္ဂိုလ်ကိုဗုဒ္ဓတာဝကလို့ခေါ်တယ်ဥပမာမဟုတ်ဆိုတော့ဘုရားကြီးရဲ့သစ္စာတရားခန္ဓာညောတရားတွေကိုဒိုက်ရိုက်နာကြမှတ်တာပွားများအထုတ်ပြီးတော့မှအတိလိမ္မာညံပညာတွေကျွယ်ဝလို့သောတာပန်တဂရကအနာဂယန္တာအရိယာဖြစ်နိုင်တဲ့ပုဂ္ဂိုလ်ကိုဒါမဟုတ်တာဝကလို့တို့လို့ခေါ်ကြတယ်ဟုတ်ပါလား
အဲအရှင်သာရိပုတ္တရာဟောကြားတဲ့သစ္စာတရားခန္ဓာဉာဏ်ရောဝိပဿနာတရားတွေကိုနာကြားမှတ်သားပြီးတော့မှကျွတ်တန်းဝင်ထိုက်တဲ့ကျွတ်တန်းဝင်သွားတဲ့ပုဂ္ဂိုလ်ကိုအရှင်သာရိပုတ္တရာကြီးရဲ့တာဝကလို့သူလို့ခေါ်တယ်။ဘုရားနာမှာအမြဲတစေကပ်ပြီးတော့မှနေရတဲ့အရှင်အာနန္ဒာအရှင်အာနန္ဒာသောတာပန်တည်ရတာဘုရားရှင်ကိုယ်တော်မြတ်ကြီးတည့်ရဲ့ဟောတဲ့တရားကိုနာကြားမှတ်သားပြီးတော့မှသောတာပန်တည်တာမဟုတ်ဘူးအရှင်ပုံနာဟောကြားအပ်တဲ့ဓမ္မဒါတဆိုတဲ့တရားချင်းမောတဲ့ခန္ဓာကိုယ်ကြီးကိုမှန်တဲ့ဥပမာပြပြီးတော့မှခန္ဓာငယ်ရောက်သစ္စာဆိုင်အောင်ဝိပဿနာအလုပ်သင်အလုပ်ပေးတရားများဖြင့်ဖော်ပွဲရရာဥပမာဥပမေကောင်းကောင်းနဲ့ဓမ္မဂတိကအရာမှာဣတရဘွဲ့ရတော်မူတဲ့အရှင်ပုံနာအဲ့လိုအရှင်ပုံနာဟောကြားအပ်တဲ့သစ္စာတရားခန္ဓာညာတရားဝိပဿနာတရားအလုတ်တယ်အလုတ်ပဲတရားတွေကိုနာကြားမှတ်သားပြီးတော့မှအဲအဲ့တော့တရားဘွဲ့အဆုံးမှာဖြစ်ပြမြင်မုံဆုံးပြီးတော့မှအရှင်အာနန္ဒာနဲ့တကွာသံဃာအပါး900တောတာပန်တည်ရတယ်ဒါပေမဲ့အရှင်အာနန္ဒာသောတာပန်တည်ရတာဘုရားတရားကိုတိုက်ရိုက်နာရလို့လားအရှင်ပုံနာရဲ့တရားကိုနာရလို့လားဒါပေမဲ့ကျွတ်တန်းဝင်တယ်ဆိုတာကသုတဝကနဲ့သူချွေးလိုက်မယ်လို့ဒီလိုမှတ်ရမယ်နော်မဟာပရိနိဗ္ဗာန်နာတော့မှသွားကြည့်ဘုရားရှင်ကိုရောမြတ်ပရိနိဗ္ဗာန်ဆန်တော့မယ်ဆိုတော့အရှင်အာနန္ဒာကျွတ်ကျွပအောင်ငိုလိုက်တာငိုလိုက်တာအဲ့တော့အရှင်အာနန္ဒာအကျွတ်ပအောင်ငိုလိုက်တော့ဘုရားရှင်ကိုယ်တော်မြတ်ကြီးကအာနန္ဒာမင်းဘာအငယ်စရာရှိတယ်လဲကွယ်ငါဘုရားပြိဋိဘံစံပေမဲ့ငါဘုရားရှင်ပေးထားတဲ့ခန္ဓာဉာဏ်ရောနိနာနေကြတာမင်းဆက်လက်ပြီးတော့ကြိုးစားမြင့်ပွားများအထုတ်သွားမယ်ဆိုမင်းဒီဘဝမှာသောတာပန်တဂရကအနာဂတ်ယဟန္တာဖြစ်နိုင်တဲ့ပါရမီမျိုးစိတ်မင်းမှာရှိပြီသားမင်းဘာမှအာမငိနေနောက်တကအဲ့ဒီမဟာပရိနိဗ္ဗာန်သာတော့မှာပဲမဟာပရိနိဗ္ဗာန်ဆန္ဒမူကနေမှာစာဝါတို့ဥပကတို့ရဲ့သာသူဘအဲ့တော့စာဝါဥပကတို့ရဲ့သာကလည်းသူဘသူတရာသူဘတာပရပိုင်လို့ခေါ်တယ်သူဘတာပရပိုင်ဟိုတောရိယရဲ့သာကလည်းသူဘပဲနာတကရှိတဲ့ဥစဉ်ကြီးတပါရှိတဲ့သုဘယဟန်ကြီးဆိုတာရှိသေးတယ်သာသနာမှာအခုကစာဝနာဥပကရရဲ့သာသုဘတာပရပတ်အရဗယပရိနိဗ္ဗာန်ဆံဃာနိဗ္ဗီဝန်တော်တွေကလည်းလာလို့ယောဂဝေဒနာပိစိနှိမ့်ဆက်အရမသုဘတာပရပတ်ကြီးကရောက်လာပြီးတော့ဘုရားရှင်ကိုရောမြတ်ကြီးကိုသူသိခြင်းနဲ့မေခွန်းလေးမေးခြင်းလုံးလို့အရမေခွန်းပြုပါဆိုပြီးတော့မှခွန်တောင်းတာအဲ့ဒီအချိန်မှာတကမူးတကစောင်းဇနီးပြောရင်ဘုရားရှင်ကိုယ်တော်မြတ်ကြီးကအဓိကစောင့်ချက်ပေးနေတာအရှင်အာနန္ဒာအရှင်အာနန္ဒာကဘုရားရှင်ကိုယ်တော်မြတ်ကြီးသတင်းသွန်တော်မူရာကာဏကုတ္တရာဝင်ခွင့်တော့မပေးဘူးဘုရားရှင်ကိုယ်တော်မြတ်ကြီးကျမ်းမာရေးမကောင်းဘူးအသက်တန်ပြည့်နေတဲ့တွေ့ခမရဘူးဘုရားကျမ်းမာမကောင်းဘူးအသက်တန်ပြည့်နေတဲ့စကားလည်းကောင်းကောင်းမပြောနိုင်ဘူးအာမပါဘူးခဏလေးပါတွေ့ခမပေးသမှဒါကြောင့်မေခွန်းလေးမှမမေးရင်ကိုယ်တန်တဲ့နဲ့ကိုဒုက္ခရောက်မှဆိုလို့ပါ။အာမရဘူးမဖြစ်နိုင်ဘူးဘုရားရှင်ကိုယ်တော်သိပ္ပံမနေပြီ။ယောဂဝေဒနာတွေအပြည့်စုံနှိမ့်ဆက်နေဘုရားရှင်ကိုယ်တော်မြတ်ကြီးကခန္ဓာမှာပြန်မနှမ်းနေတော်မူလာပြီ။အဲ့တော့ငါချင်းရဲ့သိခံပြီပါမတွေ့ပါနဲ့။မပေါ့ဗျာခဏလေးပြန်သိခံခွင့်လွှတ်ပေးတော်မူပါဗျာ။နည်းနည်းလေးပဲမေးစရာရှိတာပါကျွန်ုပ်တန်တဲ့ကျွန်တော်ဒုက္ခရောက်တော့မှမလို့ပါ။ဘုရားရှင်ကိုယ်တော်မြတ်ကြီးအဲ့ဒီမှာသုဘတာပရမိုင်းနဲ့အရှင်အာနန္ဒာအချီအချာပြောနေတော့ဘုရားရှင်ကိုရောင်မြဲဒိဗ္ဗသောတာနာနဲ့ကြားတော်မူတော့အာနန္ဒာဘာတွေဖြစ်နေတာလဲအာနန္ဒာရဲ့မမဗျာသုဘတာပရမိုင်းကအရှင်မင်းရနဲ့တွေ့ကျင်တယ်ဆိုတော့အရှင်မင်းကျမ်းမာကြီးသိပြင်းထန်နေတော့တပိတော်ကပြင်းမတွေ့စေလို့တားနေတာပါဗျာအာနန္ဒာလွတ်လိုက်ဟောပါဝါပြီကနေကုတိနာယုံတိငါဘုရားရှင်ကိုရောင်မြဲဒီတိရောက်လာတာအဲ့ဒီသုဘတာပရမိုင်းအတွက်သုဘတာပရပိုက်ကဘုရားဟောမှကျွတ်တန်းဝင်မဲ့ပုဂ္ဂိုလ်ဆိုတော့ဘုရားရဲ့ကရုဏာဘယ်လောက်ကြီးမားသလဲ။
ဖရားရဲ့မေတ္တာဘလောက်ကြီးမားတယ်လဲယောဂီတို့ရဲ့ဟောပါဝါပြီကနေကုတိနာယုံအတိလာလိုက်တာ3လကြာတယ်နော်တတ်တော်80ဝါတော်45တပေါင်းလကနေထွက်လာလိုက်တာကဆုံလားအတိပြတွေးလာကြည့်လိုက်ဗျာတပေါင်းတကူကဆုံကြီးတကယ်ပူပြင်းတဲ့ຢာသည်ဗျာအဲ့ဒီအချိန်မှာဘုရားရဲ့ကရုဏာဘုရားရဲ့မေတ္တာဘုရားရဲ့စေတနာယောဂီတို့ပုံပုံတို့တရားအနန္တအပေါ်မှာဘလောက်ကြီးမားတယ်လဲဆိုတာအလွန်လေးစားစရာမကောင်းလားကောင်းလားဒါကြောင့်ဘုရားရှင်ကိုရောင်မြတ်ကြီးကိုလေးစားတယ်ဆိုဘုရားရှင်ကိုရောင်မြတ်ကြီးဖြစ်စေခြင်းနဲ့သာဏတော်အတိုင်းသူဖြည့်စွမ်းကြဖို့မလုံလားလိုသလားဟဲ့ဘုရားကိုလည်းကြည်ညိုတယ်ကိုကိုကိုလည်းလေးစားတယ်ဆိုရင်ဘုသူစကားနားထောင်ရမယ်အရာဘုရားစကားနားတောင်ဖို့ဆိုဘုရားကအေးချက်သားချင်းတော့ခန္ဓာပေါ်ဗာရအောင်လို့ဒါဘုရားကတေချာမှန်သွားတာနော်ဒါဘုရားကိုလည်းကြည်ညိုတယ်ကိုကိုကိုလည်းတကယ်လေးစားတယ်ဆိုရင်ခန္ဓာပေါ်ဗာရအောင်လို့ရမယ်အဲ့ဒီမှာဘုရားရှင်ကိုရောင်မြတ်ကြီးနဲ့အရှင်ဒါသုဘတပရပိုက်နဲ့တွေ့အဲ့တော့ဘုရားရှင်ကိုရမြဒီနေရာတွေမကသေးပါဘူးဘုန်းကြီးတို့ဒါဟိုအလုံးလည်းကြားဖို့နားပါရှိမှာပါဇံဘုကဆိုတာပုဂ္ဂိုလ်ကြီးအတည့်ရဝိပါကဝေကျွေးရကြောင့်မစင်နေစားနေရတာဒုက္ခန္တာကိုကထွက်တဲ့မစင်သူမခန္ဓာကထွက်တဲ့မစင်အဲ့တော့မစင်ဘုံကြီးဈာထဲမှာနေနေရတဲ့ပုဂ္ဂိုလ်ကြီးပေါ့အဲ့ဒီပုဂ္ဂိုလ်ကြီးကြီးစံမစင်ပုံတွေဈာတဲ့မှာဒီလိုနေပြီးတော့ချွတ်တန်းဝင်တိုင်းဖို့အချိန်တန်လို့အိန္ဒိယတန်ပါတိနဲ့ပြည့်စုံဟာဒီလောက်ဆိုအချိန်တန်ပြီလို့လည်းသိလို့သိရောဘုရားရှင်ကိုရောင်မြတ်ကြီးအဲ့ဒါနေ့နေ့ပိုင်းလေးပေါ့၄နိုင်လောက်၅နိုင်လောက်ဖြစ်ပါလိမ့်မယ်အဲ့ဒါဘုရားရှင်ကတပိတ်တော်ကိုလွှဲပကောင်းပေါ်မှာနရတငန်းကြီးတင်းပြီးတော့ဘုရားရှင်ကိုရောင်မြတ်ကြီးကြွမယ်ဆိုတော့အရှင်အာနန္ဒကတို့တော့အရှင်မြတ်ပဲကြွမလို့အေးငါဇံဘုကစီသွားမလို့ဟာအရှင်မြတ်ရဲ့ဇံဘုကနေတဲ့နေရာကတကယ်လူများစုမစင်စွန့်နေတဲ့နေရာမတတ်မရှင်းမလတ်မလတ်မကောင်းပါဘူးဗျာအနတ်အသက်နန္နန်ဆိုတော့အရှင်မြတ်မသွားသင့်ပါဘူးဗျာအာနန္ဒာလောကမှာခန္ဓာကိုယ်ကထွက်တဲ့မစင်အနတ်တဲ့ခန္ဓာတွေကထွက်လာတဲ့ကိလေသာမစင်အနတ်ကပုံနာနဲ့ကွာတဲ့။တဏ္ဍမစင်အနတ်ကပတ်ဝန်းကျင်တလောက်နည်းနည်းပါးပါးတော့ပဲနန္ဒာဟိတဲ့။ကိလေသာမစင်ရဲ့အနတ်ကဗြမအတိဗြမဘုံဒီလည်းတက်နိုင်တယ်ကွာငရဲပြည်ဒီလည်းနတ်နိုင်တယ်ကွာ။အဲ့တော့ကိလေသာမစင်ကပို့ပြီးတော့မှပြည့်တတ်တဲ့အနန္ဒာ။လူတွေကခန္ဓာကိုယ်တွေကတွက်တဲ့အညစ်အကြေးအနတ်အသက်ကိုသာယွန်းရှာနေကြကိုယ်ခန္ဓာကိုယ်နှုတ်ကိုယ့်ရဲ့အတွေးခေါ်တဲ့ကထွက်လာတဲ့ကိုယ်နှလုံးသားကထွက်လာတဲ့ကိလေသာအတန်ကိုဆက်ရကောင်းမှလည်းမသိကြောက်ရကောင်းမှလည်းမသိယွံရကောင်းမှလည်းမသိကြဘူးကွာတဲ့တကယ်တမ်းယွံဆရာကောင်းတာကကိလေသာအနတ်ကိလေသာအတန်ကိလေသာအတွေးကိလေသာအလောကံနဲ့ကိလေသာအပြောဆိုအားလုံးသဘောပေါက်ရဲ့လားဒါကသဘာဝလက္ခဏာကြီးပါကွာတဲ့ဒါယွန်းစရာမဟုတ်သေးပါဘူးကွာဇံဘုကငါဘုရားကဲ့မှငါဘုရားချွတ်မှငါဘုရားရဲ့တရားကိုနာရမှသူချွတ်တန်းဝင်နေမဲ့ငါဘုရားရဲ့တာဝကာကွာအာနန္ဒမဲမတားနေအဲ့ဒီမစင်တွင်းရှိတဲ့နေရာဘုရားရှင်ကိုရမကြီးကြွတော်မူတယ်ဗျာကဲ့ကရုဏာမေတ္တာမကြီးမောင်လားကြီးမာအလုံးမတန်ကရုဏာမေတ္တာကြီးမားတော်မူတဲ့မြတ်စွာဘုရားကျွတ်တန်းဝင်ဖို့ရတော့ပြိတ္တနဲတယ်များတယ်မဟုတ်တယောက်ခဲလည်းမဟုတ်ဘူးလားဟောပြီလားဟောတာပေါ့ဗာဟိတကဓာရုစရိယာတို့အစိလကတ္တပါတို့ဆိုလို့စင်ဒါတယောက်တည်းဟောတာပဲဒါတဏ္ဍိအမတ်တို့ဆိုတယောက်တည်းဟောခဲ့တာဗာဟိတကဓာရုစရိယာတို့ဆိုတယောက်တည်းတော်တယ်မဟောခဲ့တာပဲအင်ဂုလိမာလာတို့ဆိုလည်းတယောက်တည်းဟောပြီးခဲ့တာပဲဟောပြိတ္တနဲတာများတာကအရေးမကြီးဘူးနာတဲ့ပြိတ္တသစ္စာဆိုင်ဖို့အရေးကြီးတာပဲအားလုံးသဘောပေါက်ရဲ့လားရဲ့ကဲကောင်းပြီဘုရားရှင်ကိုရောင်မြတ်ကြီးရဲ့မဟာကရုဏာမဟာမေတ္တာအဲ့လောက်ကြီးကြီးမားတယ်။ဘာဖြစ်လဲအဲ့လောက်ကရုဏာမေတ္တာကြီးကြီးမားနေရတာလေ။ဘာအတွက်ကရုဏာမေတ္တာကြီးမားနေတာလဲလို့မေးရင်သူတော်ကောင်းတို့ပုံပုံတို့ကိုဘာသိစေချင်လို့။ရဲ့ရဲ့ပြောဘာသိစေချင်လို့။သစ္စာသိစေချင်လို့ပါ။ဒါကြောင့်တို့သူတော်ကောင်းများတို့ရှင်မိသားစုများတို့အလုံးလက်ဆင်မပြတ်သစ္စာဓမ္မသဘင်ဘွက်ကိုဥဆောင်ကကျင့်မပေးတဲ့မွန်ပြည်နယ်ရွှေလုံငန်းရှင်ကြီးများအသင်းရဲ့
မုဇောင်းကောမတီများလူကြီးသူမများရွှေမိသားစုများအားလုံးကိုလည်းဘုန်းကြီးလေးလေးစားစားပဲတတ်တော့မှာကိုကိုကလည်းကြီးညိုတဲ့ဘုရားကိုလည်းလေးစားတယ်တမောတတ်တယ်ဆိုရင်တို့တော်ကောင်းနေပါတိအောင်လွတ်ရမယ်တိစားတိအောင်လွတ်အရမသူပါဒပရမတ်ဘုရားရှင်ကိုရောမြတ်ကြီးသူမေးတယ်ဘာမေးလဲအရှင်မယား အရှင်မယပြိဋိဘံစံပြီးသွားတဲ့နောက်ပိုင်းမှာသောတာပန်တက္ကရကအနာဂယဟန္တာစိတ်သုံးသွားမှလားဗျာအရှင်မယပြိဋိဘံစံပြီးတဲ့နောက်ပိုင်းမှာကသောတာပန်တက္ကရကအနာဂယဟန္တာဖြစ်နိုင်ပါအောင်မလားဗျာအဲ့တော့ဘုရားရှင်ကိုရောမြတ်ကြီးကဗျာပြောလိုက်ဆိုအိမေဇာဘိက္ခုသုဗ္ဗတာတမဝေရယောအတောညောလောကောအရဟံတေဟိအတ္တ ဓမ္မသုပ္ပတ္တပရပိုက်တဲ့ငါဘုရားရှင်ကိုရောမြတ်ကြီးဟာဒီတန်တန်တော်ဘုရားပြိဋိဘံစံမင်စံညာတော်လည်းမဲ့ငါဘုရားရှင်ကိုရောမြတ်ကြီးဟောကြားတော်မူအပ်တဲ့ဓမ္မခန္ဓာပေါင်း၈၄၃ပုဂ္ဂိုလ်ပိဋိမနိကေင္းယပိဋကသုံးပုံခန္ဓာအာရဏတသ္သစာပရိစ္ဆာသမောပါရှုကံရှုညာပညာပရမအဖြစ်နဲ့အပြည့်သမထနဝိပဿနာ ချမ်းညာနန္နာခွဲခြားဝေပန်ပိုင်းခြားပြီးဟောကြားပြီးမှဆရာကောင်းသမားကောင်းတွေရှိနေတဲ့တည်းများကာလပတ်လုံးဒိဋ္ဌိနဲ့ဝိသေကိစ္စအခြေခံကိလေသာတွေကိုအသိဉာဏ်အပွားဉာဏ်အပညာနဲ့ဖြုတ်ပေးနိုင်တဲ့ဆရာကောင်းသမားကောင်းတွေရှိနေတဲ့တည်းများကာလပတ်လုံးအဲ့ဒီတရားတွေကိုဟောပေါ်ညွှန်ပြဆုံးမသွန်သနဲ့ဆရာကောင်းသမားကောင်းတွေရှိတယ်အပြင်မှာ အဲ့ဒီဆရာသမားတွေဟောကြားအပ်တဲ့သစ္စာတရားခန္ဓာဉာဏ်ရဲ့ဝိပဿနာလုပ်တယ်လို့ပဲတရားတွေကိုနာကြမတ္တပွားများအားထုတ်တဲ့ပုဂ္ဂိုလ်တွေရှိနေတဲ့တည်းများကာလပတ်လုံးဘယ်တော့မှသောတာပန်တက္ကရကအနာဂယဟန္တာမစိတ်သုံးမှုဆိုတာမင်းမြင်မြတ်မှတ်ထားလိုက်အဲ့ဒီတရားတွေကိုဟောကြားပြီးတဲ့ဆရာသမားအသီးသီးရဲ့တရားတော်ကိုနာကြမတ္တ ခန္ဓာဉာဏ်ရောက်ခြင်းကြံကြုတ်ကိုပွားများအားထုတ်ရင်တုတ္တဝကနဲ့သူချွေးရိမ့်မယ်တဲ့ပြောပါလေပြန်ပြောပါအောင်ပါလေတော့မှန်ပါပါဘုရားပြန်ပြောပါအောင်ပါလေတော့မှန်ပါပါဘုရားပြန်ပြောပါအောင်မှတ်တာပါဟောတဲ့ပုဂ္ဂိုလ်ကတော့ဘာတရားဟောရမလဲသစ္စာတရားသစ္စာတရားခန္ဓာဉာဏ်တရားဝိပဿနာတရားဟောအဲ့တော့ဆိုလို့ကျွန်တော်ကမဟုတ်ဆိုတော့ပြကြီးရဲ့ခန္ဓာဉာဏ်သစ္စာတရားဝိပဿနာတရားနာကြပြီးတော့
ပါဒနာတရားအဲ့ဒီအလုတ်တဲ့အလုတ်ပဲတရားတွေကိုနာကျမ်းမှာသာပွားများအားထုတ်ပြီးတော့မှသောတာပန်သက္ကရကအနာဂတ်ယန္တာပြုလို့ချွတ်တန်းဝင်သွားတယ်ဆိုရင်အဲ့ဒီပုဂ္ဂိုလ်ကမဟာစီဆရောပြားကြီးရဲ့တာဝကပဲဟုတ်ပါလားဟေ့အာသင်္ကုဆရောပြားကြီးဟောကြားတော်မူအပ်တဲ့သစ္စာတရားကာဏညာတရားဝိပဿနာတရားတွေကိုနာကျမ်းမှာသာပွားများအားထုတ်ပြီးတော့မှသောတာပန်သက္ကရကအနာဂတ်ယန္တာပြုသွားလို့ချွတ်တန်းဝင်သွားပြီဆိုရင်အဲ့ဒီပုဂ္ဂိုလ်ကသင်္ကုဆရောပြားကြီးရဲ့တာဝကပဲအာမောကုဆရောမောကုမာစီဝေဘူးဆွန်လွန်သင်္ကုသတရားပြည့်အမိနာမတွေဘလိုပဲကွက်ပြကွက်ပြတရားကတော့ဧကောဓမောပဲနော်တရားကတော့အမိနာမအပြည့်နဲ့ကွက်မှာပါမုတ်ကုဆရောပြားကြီးမာစီဆရောပြားကြီးတဲငူဆရောပြားကြီးဝေဘူးဆရောပြားကြီးဆွန်လွန်ဆရောပြားကြီးဟလာရေအမိနာမတွေဘလိုပဲကွက်ကွက်ဒီဆရောပြားကြီးတွေဟောကြတဲ့တရားကတော့တသားတည်းပါပဲဒီဆရောပြားကြီးတွေဟောကြတဲ့တရားကတသားတည်းကပါလေသစ္စာတရားခန္ဓာဉာဏ်ရောက်တရားဝိပဿနာတရားဒိဋ္ဌိပြုတ်တရားကိလေသာပယ်သကြောင်းတရားတွေကြီးပဲဟုတ်ကဲ့လားဆရောကြီးတွေရဲ့အမိနာမအားဖြင့်တော့ကွဲပြားမောင်ပြတာသမုဒိသစ္စာပဲလीဟာမုတ်ကုဆရောပြားကြီးရဲ့မာဇိကရောအဲ့ဒီသမုဒိပေါ်မှာမူတည်ပြီးတော့မှယန္တိဖြစ်နေတာဘာကြောင့်လဲဆိုတော့ပရမတ္တသစ္စာကိုအမှန်မမြင်သေးလို့ပါပရမတ္တသစ္စာကိုအမှန်တိုင်းမြင်သွားတဲ့တနေ့မှာယန္တုဆိုတာလည်းမရှိတော့ပါဘူးဟုတ်ကဲ့လားအေးယန္ဖြစ်เสียအကြောင်းလည်းမရှိတော့ပါဘူးငင်းခုန်เสียအကြောင်းလည်းရှိတော့ပါဘူးခန္ဓာပေါ်ပါရောက်ရင်အဲ့ဒါပရမတ္တသစ္စာကိုတို့ကောင်းကောင်းကြီးပိုင်ပိုင်နိုင်နိုင်မြင်ဖို့မလိုလားလိုသလားရေဒါကြောင့်မလို့တမုတ်တိကိုလည်းမပန်နဲ့ပရမတ်ကိုလည်းမကွယ်စေနဲ့ပြောပါလေဟဲ့အဲ့ဒါမောကမာစီဝေဘူးဆွန်လွန်တိုင်းကိုကိုရင်ကစားစီအပြင်ဒါအမိနာမတွေဆိုဒီလိုတူးစီဆရောပြားကြီးကိုလည်းမပယ်လိုက်နဲ့အာစရိယကုနောအနန္တောဆရာသမားတွေတော့မပယ်ရဘူးနော်မတ္တာဘသူကပါပြောပြောမပယ်လိုက်နဲ့အဲ့တော့ဒီလိုဆရာကောင်းတမန်ကောင်းတွေကိုပယ်ထားတယ်ဆိုတော့ကသူတို့ကိုယ်တိုင်မှလည်းပဲတပည့်ကောင်းမဖြစ်ဘူးတော့ဆရာကောင်းတွေကိုပယ်တတ်တယ်
တပီကောင်းဖြစ်ဘူးတဲ့ပုဂ္ဂိုလ်ကဘယ်တော့မှဆရာကောင်းတဲ့ကိုမပယ်ဘူးအဲ့ဒါအမြဲတမ်းမှတ်တာဖရာဟောတရားတော့တရားကြည့်ပဲပေါ့ဗျာအတူတူပဲပေါ့ဒါပေမဲ့သုတဝကနဲ့သူချွေရိတ်လိမ့်မယ်လို့မဟုတ်ဖရာရှင်ကိုရောင်မြတ်ကြီးမဟာပရိနိဗ္ဗာန်တုတ်မှာတည်တည်ချာချာသုဘတ္တပရပိုင်းနဲ့အရှင်အာနန္ဒာကိုမိတ်ဆွေတော်မူခဲ့ပြီးဖြစ်ပါတယ်ဘောပါမလားဟဲ့ဒါတည်တည်ချာချာမှတ်တာပါဖရာဟောတော့ဖရာဟောတဲ့ကြည့်ပါပဲသုတသုတဝကနဲ့သူချွေရိတ်လိမ့်မယ်ဆွနကဘုန်းကြီးပြောပြီပဲဖယားရှိကိုရောင်မြတ်ကြီးဓာတ်ရဲ့ဟောမှာကျွတ်တန်းဝင်တဲ့ပုဂ္ဂိုလ်ရှိသလိုအရှင်သာရိပုတ္တရာဟောမှာကျွတ်တန်းဝင်တဲ့ပုဂ္ဂိုလ်ရှိတယ်အရှင်ဘုံနာဟောမှာအရှင်အာနန္ဒာဟောမှာအရှင်အနုရုဒ္ဓဟောမှာအရှင်မာကတ္တဗဟောမှာကျွတ်တန်းဝင်တဲ့ပုဂ္ဂိုလ်တွေလည်းအများကြီးမရှိလားရှိသလားအဲ့ဒါကိုမူတူပြီးတော့ဗါရလေတုတာဝကနဲ့သူချွေရလိမ့်မယ်ပြောပါလေဒါသမုဒိသစ္စာမှာတော့ဆရာသမားအတိအသင့်မရှိလားရှိလားကျွတ်တန်းဝင်ဖို့ဟောရမယ့်တရားကတော့ဘာတရားတော့ဟမ်သစ္စာတရားခန္ဓာဉာဏ်တရားဝိပဿနာတရားရှင်းမလားရဲ့အဲ့ဒါဒီဒိဋ္ဌိပြုတ်တရားတွေကိုကြက်ကြက်နန်းနန်းဆရာကောင်းတမကောင်းအတိတ်တိကမဟုတ်လားဟောလားအဲ့ဒါကိုအဓိကယူရမှာအဓိကယူရမှာကအဲ့ဒီသစ္စာတရားကိုအဓိကယူခန္ဓာဉာဏ်ဝိပဿနာတရားကိုအဓိကယူရမှာဟုတ်မလားရဲ့ဟောမပယ်တဲ့နဲ့သမုဒိသစ္စာကိုသွားပြီးတော့မှခေယောင်ကရန်းနဲ့ဟာမင်းတို့မောကုတ်တွေမာစတွေဝေဘူးတွေဝေဘူးတွေဆွလို့နဲ့တင်းတို့ရှုပ်ချက်ကိုခတ်နေတာပဲသွားမပယ်လိုက်နဲ့မိုးချုပ်ပြစ်တာတဲ့နာသွားမယ်ဗျရှင်းပါရှင်းလားတိတ္တကြောင့်ဆရာကသမားကောင်းတွေစီကနဲ့အနုဘောဓဉာဏ်မရပဲနဲ့ခန္ဓာပေါ်ဉာဏ်တဲ့သစ္စာကိုထိုးထိုးထွင်းသိမြင်တဲ့ပဋိဘောဓပရိဝေရဉာဏ်တော့ဘယ်တော့မှမရနိုင်ဘူးဆိုတာကိုဒီနေရာမှာဆုံးဖြတ်ပါဒါကြောင့်ကျွတ်တန်းဝင်တဲ့နေရာမှာဉာဏ်နဲ့ဉာဏ်အနုဘောဓဉာဏ်နဲ့ပဋိဝေရဉာဏ်ပြောပါလေဟဲ့အရာဘုရားရှင်ကိုရောင်မြတ်ကြီးကယောဂီတို့ပေါင်းကြီးတို့သေသေးချာချာကကတနာခန္ဓာပေါ်ဘာရောက်စေချင်တာလဲခါကြမလို့ဘုရားရှင်ကဇာယတာပိကဝေမမမတတ္တမပစ္စာဝေပတိတာရိနောဩဝတ္တခြေတာခြေသမီးတို့ကန္နာဉာဏ်ရောဝိပဿနာလို့ကြိုးစားမယ့်ပွားများအားထုတ်လိုက်ကြသမပိရကကြရပရိနိဗ္ဗာန်သံဃာနိမဟန္တာတဏိဘိကဝေအမတ္တယာမိဝဝေယဓမ္မသင်္ကာရအပ္ပမတိနသမတိတာဟန္တဟိပံပံလေသတကဘုရားရှင်ကတတ်တော်ရှိသောဝါတော်က45ဝန်းတော်တွေကလျှော်ဝင်းနေကကြိုက်တော့ယောဂဝိရဏတွေကပြည့်စည်တော့ဘုရားမှာအလုံးမတမပန်းလားပန်းလားဟန္တဟိပံပံလေသတကဘာဖြစ်လို့ပင်ပန်းနေတာလဲမင်းနှိမ့်ဆက်ခံရလို့ဟဲ့ဘာဖြစ်လို့ပင်ပန်းနာဩဖယားမေဒီဘာကြောင့်နှိမ့်ဆက်ခံရတယ်လဲမင်းခန္ဓာရှိလို့ဟဲ့ဘာရှိလို့ခန္ဓာရှိရင်ဘာလို့ခံရမလဲဟုတ်တရားတရားနဲ့တို့တော်ကောင်းနေလဲဘာနဲ့တရားနာအဲ့တော့ခန္ဓာနဲ့တရားနာနေတာယောဂီမကောင်းတဲ့ချိန်လားကောင်းတဲ့ချိန်အတရားနာတာပဲယောဂရီကမကောင်းတဲ့လို့လားကောင်းတဲ့လို့လားမကောင်းတဲ့လို့နဲ့တရားနာတရားတိုင်နဲ့ခန္ဓာကိုယ်ကနာတဲ့တုံနဲ့ကျင်နဲ့ကြိုက်တဲ့ခဲတဲ့ရားတဲ့အောင်နဲ့ပူတဲ့ဤတဲ့လွတ်တဲ့ကျင်နဲ့တောက်နဲ့တင်းနဲ့ခန္ဓာကိုယ်ကမပြောင်းလားအလိုနာတုံကြီးကြိုက်ခဲ့တဲ့သဘောလေးပေါ်လာရင်နေရတာလားချမ်းသာလားဆင်းရဲလားဆင်းရဲတာကဒုက္ခမနာကဆင်းရဲတာကဒုက္ခမနာကခန္ဓာကြီးကဘာသစ္စာအဲ့တော့ဒီခန္ဓာဘာဖြစ်လို့ဒုက္ခသစ္စာလို့ပြောတာလဲခေါင်းလေးကြိုက်တယ်ဗိုက်ကလေးနာတယ်ခြေထောက်ကလေးကျင်တယ်ဗေဒမာလေးပေါ်လာပေါ်လာယောဂီတွေပေါ်လာပြီးဆိုတော့တောမတိုင်မှာအိမ်မှာဓမ္မယုံမှာပေါ်တာလားခန္ဓာတွေပေါ်တာလားတက်ပေါ်လာပြီးဆိုနေရတာလားချမ်းသာလားဆင်းရဲလားကဆင်းရဲတယ်ဆိုတဲ့ကောကယောဂီတို့ခေါင်းလေးကြိုက်တဲ့သဘောလေးပေါ်လာတာချီးမြောက်မလို့ပေါ်လာလားနှိမ့်ဆက်မလို့ပေါ်လာလားကံသူဘုသူနေဆက်မလို့ဟောရဲရဲပြောရဲရဲပြောဘုသူနေဆက်မလို့ဒါပြန်ခေါင်းလေးကြိုက်ကနေပေါ်လာခေါင်းလေးများစက်ကနေကြိုက်လိုက်ရင်ဘာလို့ခံလိုက်ရလဲအဲအဲကြတော့နေဆက်ပြန်ပြီလို့ဆုံးပြလိုက်ပါရက်လေဟောဘက်ကလေးများနာလာရင်တော့ခါလေးများနာလာရင်တော့မနောက်ကျော်လေးများတက်လာရင်တော့ဒူခေါင်းလေးများနာလာရင်တော့ဟေ့ဘုသူလည်းနေဆက်ခံရတာအာနှိစက်ခဏရတဲ့ခန္ဓာကြီးကဘာသစ္စာနှိစက်ပြန်ပြီးတည်တဲ့ဉာဏ်ကမကသစ္စာဘုသူလည်းနှိစက်ခံရတာခန္ဓာလူတိကရကငါနာလိုက်တာငါအောင်လိုက်တာငါကျင်လိုက်တာငါပူလိုက်တာဆိုတော့ငါဆွဲဒိဋ္ဌိလာပါဦးမလားခ
ခန္ဓာဘောဘာရောက်လို့ဘယ်သူပြောက်တာပါလဲဒိဋ္ဌိပြောက်ဘယ်သူပြောက်တာလဲဒါကြောင့်ခန္ဓာဉာဏ်ရောက်ဒိဋ္ဌိပြောက်ပြောအဲ့တော့သွားရင်ကရုပ်တို့ခြေတော်ကညမျက်ကနေပျော်သွားရင်ဘယ်လိုဆုံးပြမလဲအဲမလီသွားရင်လာနေတာခါလိညာမျက်ကနေပြည့်သွားရင်တော့မေချက်ရင်ပြုတ်ရင်ကနောက်ကျလိညာတက်လာရင်တော့ဦးစာလေးဖတ်နေတဲ့ဗက်ကလေးညာနာလာရင်တော့ခေါင်းလိညာကိုက်လာရင်တော့ဒူပေါင်းလိညာနာလာရင်တော့ဩဒါဖြင့်ဗေဒမာလေးပေါ်လာပေါ်လာဘယ်လိုဆုံးပြလိုက်မလဲဩဒါဖြင့်ထမင်းဟင်းချက်နေရင်လည်းခါလိကမျက်ကနေပေါ်ဩနှိမ့်ဆက်ပြန်တယ်ဆိုတော့ထမင်းချက်ဟင်းချက်လည်းမပြတ်ဘူးခန္ဓာပေါ်လည်းပါရောက်အဲ့ဒါပြောတာယောဂီတို့ရဲ့ဝိပဿနာဆိုတာကယောဂီတို့ဉာဏ်အလုပ်ဝိပဿနာဆိုပါလေယောဂီတို့ကကာယအလုပ်လို့ထင်တယ်မဟုတ်ဘူးဝိပဿနာကဉာဏအလုပ်ဝိပဿနာကကာယအလုပ်လားဉာဏအလုပ်လားဉာဏအလုပ်ပြအဲ့ဒါကိုကာယအလုပ်နဲ့မှားပြီးတော့မှယောဂီတို့ရဲ့မထာတန်းထိုင်မှတရားလူရဲ့တရားမြတ်ရမယ်လို့အောင်းမိတယ်ခန္ဓာကိုယ်ကယောဂီတို့ရဲ့သူကတော့အကြကြီးထိုင်မှနှိမ့်ဆက်တာလားပြီးတော့မဟုတ်ဘူးအကြောင်းတိုက်ဆိုင်ရင်ဘာလို့မလဲမတ်တရနေရင်လဲသွားနေရင်လဲလျှောက်နေရင်လဲထိုင်နေရင်လဲထမင်းချက်နေရင်လဲဈေးသွားနေရင်လဲဘုံကြီးပြောတာမယုံနဲ့ခန္ဓာပြောတာယုံဘုံဘုံပြောတာမယုံနဲ့ဒါခန္ဓာပြောတာကယုံလိုက်သူသွားရင်လိုက်နဲ့ကြိုက်စေတဲ့သွားရင်ကနေခါရဖနောင်ကလေးများအောက်ကနေပြစ်သွားတယ်ဆိုဘာလို့ခံနိုင်ရလဲနှိမ့်ဆက်ခံနိုင်ရပြီဟုတ်ကဲ့လားဟဲ့တာပြည့်ယောဂီတို့အားတကားတဲ့စာကလေးစာလေးပါလေးဖတ်နေငါနေပြီးတော့မှရွှေလေးပါလေးကြည်နေငါနေတော့မှဒါပါစင်တာပါစင်တာဒါပဲပါစင်စသည်အပြင်စစ်စစ်ဝေပန်သုံးတက်နေတာခေါင်းလေးများစက္ကနဲကြိုက်လာရင်လဲနှိမ့်ဆက်ပြန်ပြီအဓိကတော့ခန္ဓာပေါ်ဘာရောက်ဖို့ဝိသေသေပတ္တေတေဝိပဿနာဝိပဿနာရဲ့အနှစ်သာရကိုနားလည်ဖို့တော့လိုလိမ့်မယ်ဗျာဝိပဿနာရဲ့လက္ခဏရတ္တပစ္စုပ္ပဒံပဒဋ္ဌံကိုသိဖို့တော့လိုလိမ့်မယ်ဝိပဿနာဆိုဘာလဲဆိုတာကိုသိဖို့တော့လိုလိမ့်မယ်ယောဂကျင့်စဉ်နဲ့ဝိပဿနာကျင့်စဉ်ကိုတော့ကွက်ကွက်ပြပြနားလည်ပါစေသမထယာနိကလမ်းစဉ်နဲ့ဝိပဿနာယာနိကလမ်းစဉ်ကိုတော့ကွက်ကွက်ပြပြနားလည်ပါစေဟုတ်မလားယေအာယုံတစ်ခုတည်း၌ဆူဆူဆိုက်ဆိုက်ဆွဲဆွဲမြဲမြဲဆူဆူဆိုက်ဆိုက်ကြည်တတ်တာကိုကြည်နေတာကိုကြည်နေရတာကိုဇန်တမထလို့ခေါ်ပါတယ်ဗျာတမထလို့ခေါ်တယ်ဗျာဘာလို့ခေါ်လဲဟဲ့တမထလို့ခေါ်တယ်ဗျာပြန်ပြောမယ်သိကြမလားအာယုံတစ်ခုတည်း၌ဆွဲဆွဲမြဲမြဲဟုတ်ပါလားဟင်ဆူဆိုက်ဆိုက်ဆူဆူဆွဲဆွဲမြဲမြဲထက်အားတန်တန်နဲ့စိုက်ကြည့်ပြီးတော့အာယုံကဘာစိတ်ပြီးတော့မှဒီအာယုံတစ်ခုတည်းမှာမစိုက်ပြီးတော့မှရှုမှတ်နေပြီဆိုအဲ့ဒါဘာတော့တမထဇန်တမထဒါကြောင့်မလို့ပထဝီကတိုင်းနေကတိုင်းရေကတိုင်းလေကတိုင်းမိကတိုင်းဆိုတော့မှကတိုင်းဝင်နေမရှိလားရှိလားဒါပဲနာရင်နာတာကဒီနာတာမပြောင်းမချင်းနာတယ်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 လို့ဆုံးပြတ်နေတာဟုတ်မလားဟဲ့ဆုံးပြတ်နေတယ်ရှုနေတယ်မှတ်ပေးနေတယ်အဲ့ဒါဘာတော့တမထဒါဘုန်းကြီးတို့မဟာသရဝိတံပါဠိတော်ကာယ ानु ပတ္တနာတတိပတာဣရိယပထပပသမတနာရှုနီလို့ခေါ်တယ်အဲ့ဒီမှာယောဂရသမတနာရှုနီဆိုတာဘုန်းကြီးတို့တမာရီတီထောင်နဲ့တမာရီစခန်းမရှိသေးဘူးအဲ့ဒါတမာရီစခန်းဆိုတာကတမာတိယတိတိတမထောဆိုတဲ့အတိုင်းပဲအဲ့ဒါအောက်နာလေးခေါ်လိုက်အောက်နဲ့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 အဲ့ဒီအောက်နာကြီးမပြောင်းမချင်းအောက်နဲ့လို့မပြတ်တမ်းဆုံးပြည့်ချက်နောက်ကချပေးနေတာကိုတမထာလို့ရှုနီကသမတနာရှုနီလမ်းစဉ်ကတမထယာနိကလမ်းစဉ်အဲ့တော့ဝိပဿနာစကန်းနဲ့တမာရီစကန်းဆိုတော့တမာရီတီထောင်စေကာလအစင်ပဲရှိသေးတယ်ဒါကြောင့်တမထလို့ပြောနေတာအားလုံးသဘောပေါက်ရဲ့လားအဲ့တော့ဝိပဿနာအားထုတ်တဲ့တရားစကန်းဝင်ပြီးတော့တမထနဲ့ဝိပဿနာမကွဲတာတော့ရုပ်ဆိုးတာတော့မရှိတော့ဘူးဗျာဒါကြောင့်ကွက်ကွက်ပြပြနားလည်ဖို့တော့မလုံလားလို့သလားရဲ့ကျင့်စဉ်ကိုမှားတယ်လို့ပြောတာမဟုတ်တမထနဲ့ဝိပဿနာကိုခွဲပြပေးတာကိုလုံးတဲ့အလုပ်ကိုတမထမှမသိဝိပဿနာမှမသိကိုစည်းတဲ့မြင်အထီးမှမသိအမှန်မှမသိဘူးဆိုရင်တော့ဒီလူလူညံ့လို့ပြောလို့မရလားရလားလူညံ့ကိုနိဗ္ဗာန်ကလက်မခံဘူးလူညံ့ကိုနိဗ္ဗာန်ကဒါကြောင့်မလို့ယောဂတို့တိအောင်လောက်ချမညံ့ကြနဲ့ပြောပါလေ
သမထနဲ့ဝိပဿနာကွက်ကွက်ပြပြသိအောင်လုပ်သိအောင်မလုပ်နိုင်ရင်လူညံ့ဖြစ်မယ်လူညံ့ဖြစ်ရင်အလင်ခံရမယ်လူညံ့ဖြစ်ရင်အားလုံးသဘောပေါက်ရလားညာနဲ့ရှင်းလို့ရှင်းလားအဲ့ဒါကြောင့်မလို့တို့အားလုံးသူတော်ကောင်းတို့မှတ်တာဝိပဿနာဆိုတာကဝိသေသေပသတေတေဝိပဿနာဝိသေသေအထုတုပြပြသောညာဖြင့်ပသတေရှုမှန်ရ၏ဣတိတသမတို့ကြောင့်ဝိပဿနာဝိပဿနာမြည်ဤတဲ့ဝိပဿနာဆိုမြန်မာလိုပြန်ရင်ထူးသောအမြင်တဲ့ဟေးဝိပဿနာဆိုမြန်မာလိုပြန်ရင်ဗါတယ်တော့ထူးသောအမြင်တဲ့ဟာထူးသောအမြင်ဆိုတာဘယ်လိုပြောတာလဲဗျာဟာငကုတော့ကယောဂီတို့ပုံပုံတို့အားလုံးသူတော်ကောင်းတို့ကအာဒီတိုင်းအရတဲ့ရွာဓမ္မနေမိယုပလာသုံးဆန်အတိုင်းခေါင်းလေးများကြိုက်လိုက်ငါခေါင်းကြိုက်လိုက်တာဖက်ကလေးများနာလိုက်ငါဖန်းနာလိုက်တာခါလေးများနာလိုက်ငါခန်းနာလိုက်တာအောင်းလိုက်လဲအောင်းလိုက်တာကျင်လဲကျင်လိုက်တာပူရင်လဲပူလိုက်တာဒါကယောဂီတို့ငငယ်တွေကသိနေကြသိပြနိုင်ရင်နာတယ်အောင်းရင်အောင်းတယ်ကျင်ကျင်တယ်ပူရင်ပူတယ်အေးအေးတယ်လှုပ်ရင်လှုပ်တယ်ခေါင်းကိုက်ရင်ခေါင်းကိုက်တယ်ဒူးနိုင်ရင်ဒူးနာတယ်ကျင်ကျင်တယ်ပူရင်ပူတယ်ဒါကတော့ငငယ်တွေကမသိဘူးလားသိတာအဲ့ဒါမီယိုဖလာအတိလို့ခေါ်တယ်ဒါတရားအတိလို့မခေါ်သေးဘူးဒါဝိပဿနာအတိလို့မခေါ်သေးဘူးဗျထူးသောအတိလို့လည်းပြောလို့မရသေးဘူး။ဖယားရဲ့အဆုံးအမဩဝါဒရဲ့ဝိနည်းသိကိမ့်ပြီးတော့မှသိတယ်အတိလို့လည်းပြောလို့မရဘူး။အဲ့တော့ဆွနကဘုန်းကြီးပြောခဲ့ပြီလေ။နိဗ္ဗာန်လို့ကျင်ညာညာနဲ့သွားရတယ်။နံပါတ်1ကအနုဘောဓဉာဏ်နံပါတ်2ကဘာလဲ။နံပါတ်2ကပဋိဝေဓဉာဏ်နံပါတ်1ကဘာလဲ။ဉာဏ်ပဋိဉာဏ်လေ။အနုဘောဓဉာဏ်ဆိုတာဆရာအစဉ်လျှောက်ပြီးတော့မှဆရာဟောတဲ့တရားကိုနာကြားပြီးသိနေတဲ့အသည့်ကိုအနုဘောဓဉာဏ်လို့ခေါ်တယ်။ဘာဉာဏ်လို့ခေါ်လဲ။ကဲအခုဘုန်းဘုရားယောဂရုကိုသင်ပေးတယ်ဗျာ။ခေါင်းလေးများစက္ကန့်ကြိုက်လိုက်ရင်ဘယ်လိုဆုံးပြမလဲ။ဟဲ့ရဲရဲပြောရဲရဲပြောပါလေတော့။ဘိုက်ကလေးများနာလာရင်ဒူခေါင်းလေးများအောင့်လာရင်ခြေတော်ကလေးများကျင်လာရင်ဒေါသလေးများဖြစ်လာရင်တန်ရစိတ်များဝင်လာရင်မောလာရင်အောင့်လာရင်အော်ဒီလိုဆုံးပြမှာပါလားလို့ယောဂီတို့ကလည်းဒီကဒီလိုဆုံးပြမယ်နော်လို့မသိဘူးလားယောဂီတို့လည်းတရားနိုင်တယ်အော်ဒီလိုဆုံးပြမှာပါလားလို့မသိဘူးလားအနုဘောဓဉာဏ်ဘာဉာဏ်လဲဟဲ့ဒီဉာဏ်ကယောဂီတို့အလိုလိုရတာတရားနာလို့ကြည့်ရဒီလိုတရားမျိုးမနာဘူးတဲ့ပုဂ္ဂိုလ်သိမလားမသိဘူးညာတရားနာပါတယ်ဆိုတဲ့ပုဂ္ဂိုလ်တောင်မှတတိတံပစင်လွတ်သွားတဲ့အချိန်မှာဟောအခုတရားနာနေမှမဗျာတင်မဗျာနှိမ့်ဆက်နေတာပါဗျာဖြေတာပဲတကယ်အိမ်ပြန်ရောက်သွားတဲ့အခါကျခေါင်းကိုက်ငါခေါင်းကိုက်တာနှိမ့်ဆက်ပြန်ပြီဆိုမလာဘူးမလာဘူးရောက်ပြီလို့ကဲဒီလောက်တရားနာထားတဲ့ပုဂ္ဂိုလ်တောင်မှတကယ်ပေါ်တဲ့အချိန်မှာညံမလိုက်နိုင်သေးဘူးဆိုရင်ဘာမှတရားမနာတဲ့ပုဂ္ဂိုလ်ညံနဲ့လိုက်နိုင်မှာမလားဒါကြောင့်အနုဘောဓဉာဏ်မရှိဘဲနဲ့ပฏิဝေဓဉာဏ်မရနိုင်ဘူးဆိုတာကိုပြောတာဗျာဒီအနုဘောဓဉာဏ်ရတာတဲ့လူတော်မှပฏิဝေဓဉာဏ်မရတဲ့ကြားတယ်ဗျာဟုတ်ကဲ့လားဒါကိုကြီးစာကြည့်ဖို့ယောဂရုကိုယ်တိုင်တရားနာနေတာပဲဗျာတစ်နှစ်တည်းလည်းမဟုတ်နှစ်တည်းလည်းမဟုတ်ဘူးဗျာနှစ်စဉ်နှစ်တိုင်းဆိုသလိုဒါကုသိုလ်ဒါဆယ်နှစ်တည်းတောင်ကြော်ပြီးထင်တယ်လို့ဘယ်လောက်လဲဘယ်မှချက်17နှစ်တောင်ရှိနေပြီသူများမပြောနဲ့မှချက်တို့ကိုယ်တိုင်မပြန်ကြည့်လေဟုတ်မလားတခါလေဘုန်းကြီးတို့လည်းလွတ်သွားတာပဲဘိုင်းနာရဲ့အာသမီးတို့ရဲ့ငါဘိုင်းနာလိုက်တာအသားတို့ရဲ့ဘုံဘုံဘိုင်းနာလိုက်တာအာတခါကြီးကျုပ်ဘိုင်းနာတာပြဟောဘိုင်းနာတာလို့ရုပ်ပြည့်ပြောတော့အော်ဒါနှိမ့်ဆက်ပြန်ပြီလို့ဆိုတာကနောက်မှသတိရမှအော်နှိမ့်ဆက်ပြန်ပြီအရင်ကဘိုင်းနာတာခေါင်းကိုက်တာတလူလာတာပြတရားတွေဒီလောက်ပြောဆိုနေပြီတော့မှဒီလောက်တိတရားနာကြတာကိုကစောရဲ့ကျမနောက်ကျောတက်လိုက်တာဟောကိုကစောရဲ့ကျမနောက်ကျောတက်တာနှိမ့်ဆက်ပြန်ပြီလို့မလာဘူးနောက်ကျောတက်တာလာတာဗျာတရားမနာဘူးလားဆိုတော့လေနာထားတာပဲသူအနုဘောဓဉာဏ်မရဘူးလားဆိုတော့လေရတာနောက်ကဘာမလိုက်တာလဲပฏิဝေဓဉာဏ်ဘာမလိုက်တာလဲဒါကြောင့်မလို့အနုဘောဓဉာဏ်ကိုအကျဉ်းချင်းအဖာမှတတ်တတ်ရင်းချက်နာမှာယောဂီတို့ဘုန်းကြီးတို့ကနေရပုဂ္ဂိုလ်ကြီးနေရပုဂ္ဂိုလ်ဆိုတာမြန်မာလိုပြန်ပဂတိတာဝကဘာတာဝကလဲပဂတိတာဝကနေရပုဂ္ဂိုလ်နေရပုဂ္ဂိုလ်ဆိုတာကပฏิဇာနာတပုဏ္ဏပုဏ္ဏกายตบาวงวิติตวานะทุกขตนะกระตติโลปาลิတော်ကဆိုတာလေနေရပုဂ္ဂိုလ်ဆိုတာယောဂီတို့ဘုန်းကြီးတို့သိချမှတ်တတ်သူတော်ကောင်းနေဒီလိုသစ္စာတရားကိုဒီချိန်တည်းနာမလားအချိန်ချိန်နာရမလားဟာတချို့ကငါတို့ကတရားပဲထိုင်နေတယ်ဒီတရားတွေမနာခြင်းမူ
မနာတတ်ဘူးဒီတရားတွေနားပြီးတော့အလုံးမလုံးတတ်ဘူးမလုံးတတ်မရဘူးကျဲတလောက်ငိုတုတ်ထိုင်တချို့ကထိုင်နိုင်ရမယ်လို့အောင်းမိတာမရဘူးအနုဘောဓဉာဏ်တော့ကြိုးကြောင်နဲ့ဖြစ်နေရတဲ့အကြာတွေပဋိဝေဒဉာဏ်ဘယ်လိုလာမလဲဗျာအဲ့ဒါတွေပဲလူဆိုတာအောင်မြင်တွေ့တဲ့ချင်းကိုယ့်ရည်ချင်းကိုသိရတယ်ကိုယ့်ရည်ချင်းကိုနားလည်ရတယ်ဟုတ်ကဲ့လားဟဲ့အဲ့ဒါကြောင့်မှန်လို့ဆိုလို့ချက်ဒါဒီတရားပွဲကျင်ပါလာတာမတူလို့ဆိုအမြဲတကကြာလာပြီဒါစူးစမ်းပြီးတော့မှဒါစကရကတို့မိဘတို့ကမှနမဆွေတော်မြို့တော်များအရင်ချာတွေစူးစမ်းပြီးလာလိုက်ကြတာတတကရန်ကြတဲ့အခါကျတော့တကရန်ခန္ဓာကိုယ်ရဲ့မှာဖြစ်ပေါ်လာပြီးယောဂဝေဒနာနှိစက်လာပြီးတော့ကကြတော့နှိစက်ပြန်ပြီးလို့မသိလိုက်ဘူးဟာခါလိမ့်မယ်ဒီခန္ဓာတာခန္ဓာတာပဲထုံးတဲ့အတိုင်းလာတာပဲနှိစက်ပြန်ပြီးလို့မလာဘူးအကြိနှိမ့်ဆက်ပြန်ပြီဆိုတော့ဒီအသေးလေးနဲ့ညံညံဆုံးမြတ်ချက်ချလိုက်မယ်ဆိုရင်အဲ့ဒီချလိုက်တဲ့ညံကိုပฏิဝေဒညံအခုတရားနိုင်တည်တာကအနုဘောဓညံတရားနိုင်တည်တာကပေါ်တဲ့အချိန်မှာဆုံးမြတ်လိုက်တာကအဲပြန်ပြမယ်ပြန်အခုလိုတရားနိုင်နဲ့သင်ပေးနေတဲ့တရားနိုင်တည်နေတာကအဲရဲပြောပါညာလဲဟဲ့တကယ်တမ်းကောင်းလေးစိတ်ကနေကြိုက်လိုက်လို့နှိမ့်ဆက်ပြန်ပြီလို့ဆုံးပြလိုက်တာကဟောဒါအနုဘောဓဉာဏ်မရှိဘဲနဲ့ပရိဝေဒဉာဏ်ရမလားပရိယတ္တိလမ်းညွန်မှုမရှိဘဲနဲ့ပฏิပတ်တိအစစ်စစ်မှန်မှန်မရနိုင်ဘူးဆိုတာကိုပြောတာဗျာရှင်းအောင်ရှင်းလားအဲဒါကြောင့်ပရိယတ္တိမူလံသာသနာတအာယုသာသနာရဲ့အသက်ဟာဘာလဲပရိယတ္တိသာသနာရဲ့အသက်ဟာဘာလဲအခုတရားနာနေတာလဲဘာတော့ပရိယတ္တိတရားဟောပညာလဲဘာတော့ဟာကိုယ်တိုင်ခန္ဓာကိုယ်ကနာတော်ကြီးကြိုက်ကြတဲ့ပေါ်ရီပေါ်လာတော့မှအော်နှိမ့်ဆက်ပြန်ပြီလို့ဆုံးမြတ်လိုက်တာကပฏิပတ်တိဗါလဲဟဲ့ဒါပြန်အနုဘောဓဉာဏ်ကနေပရိဝေဒဉာဏ်ခန္ဓာပေါ်ပါရောက်အဲ့တော့ခေါလိမြစက္ကနဲ့ကလိုက်ရင်နှိမ့်ဆက်ပြန်ဗက်ကလိမြနာလာရင်မလီခြေတော်ကလိမြကျင်လာရင်ဒေါသလိမြဖြစ်လာရင်ဘုတန်တရားစက္ကလိမြဝင်လာရင်ဟုတ်တယ်ဗေဒမာလေးပေါ်လာပေါ်လာတလုံးနဲ့ဆက်မဲ့လိုက်စံပါလဲဟဲ့ဘာလို့လဲနှိမ့်ဆက်ခံရတာနှိမ့်ဆက်ခံနေရတဲ့ခန္ဓာကြီးကပါသစ္စာနှိမ့်ဆက်ပြန်ပြီးတည်တဲ့ဉာဏ်ကအဲ့တော့နှိမ့်ဆက်ပြန်ပြီးလို့တည်လိုက်တဲ့ဉာဏ်ကလေးသည်တမ္မဉာဏ်လားထူသောဉာဏ်လားတမ္မဉာဏ်ဆိုတာကနာယင်နတ်အောင်ယင်ကျင်ယင်ပူယင်အဲ့လိုတည်ပြီးအဲ့လိုဆုံးပြတာကတမ္မဉာဏ်တမအတိတိဆိုတဲ့နေရာမှာတင်ညာတိဝิญညာတိပညာတိအတိသုံးမျိုးဗျာအခုလိုတရားနိုင်ရင်တိတာကတင်ညာတိတရားနိုင်ရင်တိတာကနိုင်နာတဲ့အောက်ရင်အောက်နဲ့ကျင်းကျင်းနဲ့ပူရင်ပူရလို့တိတာကဝิญညာတိဝิญညာတိဆိုစိတ်နဲ့တိတာပေါ့ဗျာဘောပေါ့ဗလားဟင်ဒါကြောင့်တိတင်ညာတိနှိဝิญညာတိဟောနောက်ကြတော့ခန္ဓာကိုယ်တော့ကျင်ကနေပေါ်လာလို့နှိဆက်ပြန်ပြီလို့ဆုံးပြလိုက်တာကပညာတိအတိပဲနှမျိုးပြောပါလေတော့တင်ညာတိဝေညာတိပညာတိပြောပါဦးဝေညာတိပညာတိအတိပဲနှမျိုးလဲအဲ့ဒီအတိသုံးမျိုးမှာမညံပုံညာနိဗ္ဗာန်ကိုကျေသူပြုမဲ့အတိကပညာတိဘယ်အတိမှကျေသူပြုမလဲဒါကြောင့်မလို့ချင်းကလေးပေါ်လာရင်လဲအောက်နာလေးပေါ်လာရင်လဲအဲ့တော့နှိမ့်ဆက်ပြန်လို့သိတာတမန်အသိလားပညာသိလားရိုးရိုးသိတယ်လားထူးသောအသိလားထူးသောအသိမလို့ဝိတေတေပတ္တိတိဝိပဿနာမြန်မာလိုပြန်ရင်ထူးသောအမြင်ထူးသောအသိအဲ့တော့ကျင်ကနေပေါ်လာလို့နှိမ့်ဆက်ပြန်ပြီးနှိမ့်ဆက်ပြန်ပြီးလို့ဆုံးမချက်ချလိုက်တဲ့ဉာဏ်ကိုဝိပဿနာဉာဏ်လို့ခေါ်တာဗျရှင်းအောင်ရှင်းလားနာရင်နာတယ်နာတယ်နာတယ်လို့မှတ်နေတဲ့သဘောကသမထနာရကိုနှိမ့်ဆက်ပြန်ပြီလို့ဆုံးမချက်ချနိုင်တာကဝိပဿနာတမထနဲ့ဝိပဿနာရှင်းတော့ရှင်းလားဒါဖြင့်နာရင်နာတဲ့သဘောလေးပဲသိနေတာကတမထနာတဲ့သဘောလေးမတူညီဘုံပြောင်းလဲနေဘုံနာရလေးကတိုးနာလိုက်ယောနာလိုက်အောင့်နာလိုက်ကျင်းနာလိုက်ပူနာလိုက်လှုပ်ကနေနာလိုက်ကျင်ပြီးတော့နာလိုက်အောင့်ပြီးတော့နာလိုက်ထိုးပြီးတော့နာလိုက်စုကနေနာလိုက်ဇစ်ဇစ်နဲ့နာလိုက်ပြပြပြနဲ့နာလိုက်နာဘုံအချင်းရအာကာရနာတော့နာနေတာပဲနာဘုံကြီးမတူပဲနဲ့နာဘုံကြီးပြောင်းလဲနေတာကိုမြင်ပြီးတော့မှအဲမတူပါလား။အော်ပြောင်းလဲနေပါလား။အော်မတူပါလား။အော်ပြောင်းလဲနေတာပါလားလို့နာတော့နာနေတာပဲ။နာနေတာကဒုက္ခဝေဒနာ။နာဘုံလေးမတူပဲနဲ့ပြောင်းလဲနေတာကဒုက္ခသစ္စာ။ဒ
Dukkha vedana ne dukkha tissa kwa kwa pya pya na le ba si. Dukkha vedana ne dukkha tissa. Da lut de alut pe kan ni ma so bo yu nyat ni 4 nai 5 nai so a pi wa ho cha pe do ma phit ba. A ra na ni da ga dukkha na bon le ma tu ba ne na ni de tabo le ga dukkha vedana na bon le ma tu ba ne pyaung le ni da ga dukkha tissa. Na ra go ba ti ni da ga tamatha.Now we live Maduana, Pian Lenina, Maduala, Epian Lenavala, Omaduala, Opian Lenavala, Kanda, Piara, Dine, Somaja, Chan, Nainda, Gama, Vibadana, Singo Sena, Tamarana, Vibadana, Gogovia, Nalavalai, Shimia, Tavido, Babilo, Daddy, the Lau, Timbira, Lepia, Imina Banania, Nina, Damana, Gata, Vibadago.ဗုဒ္ဓသာသနေလတ္တသာသောလတ္တဗတ္တိတော်နိယတကတိကောသုလာသောတပနနမဟောတိနာမရူပပရိစ္ဆေဒကျမ်းမှာအဲ့ဒါခြေသားခြေသမီးတော်ကုလဘုရားသာသနာနဲ့တွေ့ကြုံနေတဲ့အခါမှာဉာဏ်သုံးဉာဏ်ရအောင်ကြိုးစားဉာဏ်ပဏ္ဏဉာဏ်လိုက်ဘုရားရှိခိုးတော်မြတ်ရဲ့ရွှေနှုတ်တော်ကနေတိုက်တွန်းတော်မူသွားတာနော်ဉာဏ်ပဏ္ဏဉာဏ်လိုက်အဲ့ဒီဉာဏ်သုံးဉာဏ်ကဘာလဲဆိုရင်နမတကကြောင်းကျူသိတဲ့ဉာဏ်နမတကဘာလဲနမတကယုံနံသိတဲ့ဉာဏ်နမတကဘာလဲနမသုံးငါဖြစ်ပြမြင်တဲ့ဉာဏ်နမသုံးငါဉာဏ်မနဲ့ဉာဏ်လဲပြောကြည့်အောင်ကြောင်းကျူသိတဲ့ဉာဏ်ယုံနံသိတဲ့ဉာဏ်ဖြစ်ပြမြင်တဲ့ဉာဏ်ဉာဏ်မနဲ့ဉာဏ်လဲဟဲ့အမေနမနဉာဏ်နဲ့သမဏဂတဝိပဿနာဟာဒီဉာဏ်သုံးဉာဏ်နဲ့ပြည့်စုံတဲ့ဝိပဿနာယောဂီတည်တဲ့ဒီဉာဏ်သုံးဉာဏ်နဲ့ပြည့်စုံအောင်ကြိုးစားဒီဉာဏ်သုံးဉာဏ်နဲ့ပြည့်စုံတဲ့ပုဂ္ဂိုလ်တည်တဲ့ဗုဒ္ဓသာသနေဖယားသားတော်သမီးတော်အစစ်ဖြစ်ပြီဗုဒ္ဓဘာသာအစစ်ဖြစ်ပြီတဲ့ဗျဘုသူကပြောတာဖယားကပြောတာဘုသူကပြောတာလဲဗုဒ္ဓသာသနေဖယားရသားတော်သမီးတော်အဆက်လက်ပြပြီးဉာဏ်ပညာရရဗုဒ္ဓသာသနေလတ္တသာသောလတ္တသာသောဓာတုတိုင်းမရနိုင်တဲ့အခွင့်အရေးရသွားပြီဒီအခွင့်အရေးဗုဒ္ဓဘာသာတိုင်းရသလားဖယားတကာတိုင်းလည်းမရဘူးကျောင်းတကာတိုင်းလည်းမရဘူးယဟန်တကာတိုင်းလည်းမရဘူးသိတကာတိုင်းလည်းမရဘူးဟုတ်မလားယေသာမန်တို့သူကမဆန်ရှိတဲ့ကကျောင်းဆောက်တဲ့ကျောင်းတကာဖယားတယ်တော့ဖယားတကာသိလူတော့သိတကာယဟန်တကာတက်ပြီးတော့ယဟန်တကာဒါပဲစရှိလို့လုတော့ဒီတခါတွေကဟုတ်လားဟဲ့တကယ်တမ်းကျတော့ယောဂီတို့ရေဒီဉာဏ်သုံးဉာဏ်ရအောင်ကြိုးစားနိုင်မှသာလျင်တဲ့ဖခင်ကဒါကိုဗုဒ္ဓဘာသာအစစ်လတ္တသာသောလူတိုင်းမရနိုင်တဲ့အကွန်ရည်ရသွားပြီလတ္တပဋိဒေါထောက်ရာတရားရသွားပြီအာကုယရသွားပြီအာကုယရသွားပြီအချိန်တိုင်းမသိဘဲနဲ့မှသိမှလားဒိညာသုံးညာရာတာတဲ့ပုဂ္ဂိုလ်သည်နိယတဂတိကောတဲ့ဂတိမြဲပြီ။ဘာမြဲပြီတဲ့လဲ။ဂတိမြဲတယ်။ဒိညာသုံးညာသာရာတာလို့ခန္ဓာကပြည့်ပြည့်ရှုတဲ့ညာကမဲ့ဖြစ်ပြက်မဲ့တာကိုက်အောင်သွားတာတဲ့။ကြောင်းကျူတည်တဲ့ညာယုံနံတည်တဲ့ညာပြည့်ပြည့်မြင်တဲ့ညာဒိညာသုံးညာကဝိနမပါနေပြီသား။ခန္ဓာကပြည့်ပြည့်ရှုတဲ့ညာကမဲ့ခန္ဓာကပြည့်ပြည့်ရှုတဲ့ညာကဖြတ်လို့သုရစေကြကနေပြီ။အဲ့ဒီသုခရေကြာကဏီဇေဇံမှာခန္ဓာပေါ်ညာရောက်ထားတယ်ဖြစ်ပြက်တော့မဆုံးသေးဘူးပေါ့ဗျာဒါတော့ဖြစ်ပြက်တော့မြင်စဲပဲဖြစ်ပြက်ကဘာသစ္စာဒုက္ခသစ္စာအဲ့တော့ဖြစ်ပြက်ဒုက္ခသစ္စာကိုမြင်နေရင်မြင်နေမြင်နေမြင်တာဖတ်ဆိုသုရစေကြာသွားတယ်အကိစ္စမလျော်အကြောင်းပေါ်ရမတော်တဆမမယအောင်ဘဝအစံတမလွန်တွင်ထူးခြင်းအလွန်လက်ပြေရောက်ရမပေါ့မပြန်သောတပန်စိတ်ဧကံဖြစ်သည်မလဲ့ဝိပဿနာအကျိုးတည်တဲ့အင်္ဂုတ္တရနိကေသတ္တကနိဗ္ဗာန်ပါဠိတော်သောတာနုကတာသုံးပါဘုရားရှင်ကိုရောမြတ်သိသိကြကြဟောကြားတော်မူခဲ့အဲ့ဒါမြန်မာလို့ဗာပြောတယ်လဲဆိုတဲ့အခါကျဆွနကဘုရားရှင်ကိုရောမြတ်ကြီးကဗာပြောသားလဲကိစ္စမလျော်အကြောင်းပေါ်၍မတော်တဆမမရအောင်သောတာပန်တကရကအနာကယန္တာမဖြစ်နေအောင်တောင်ပြောတာနော်ဖြစ်ပြက်မဲ့ကိုင်းပြီးတော့ဒီညာသုံးညာနဲ့ဖြစ်ပြက်မဲ့ဖြစ်ပြက်မဲ့ဖြစ်ပြက်မဲ့ဖြစ်ပြမဲ့ကပ်ပြီးတော့ဖြတ်ဆိုသုရစေကြသွားစိတ်တချာဘဝအစွန်တမလွန်တွင်ထူးချွန်အလောက်နှစ်ပြည့်ရောက်ရေဘပြည့်ရောက်မယ်နှစ်ပြည့်ရောက်မယ်နှစ်ပြည့်လည်းတေချာဘောရောက်မယ်မပေါ့မပြန်သောတာပန်စိဒုတိယဘဝမှာနှစ်ပြည့်လည်းရောက်သောတာပန်လည်းတည်
နတ်ပြည်လည်းရောက်သောတာပန်လည်းတည်းမပေါ့မပြန်သောတာပန်စိတ်ဧကံဖြစ်သည်မလဲဝိပဿနာအကျိုးသည်ဖြစ်ပြဲ့မဲ့ကြိုက်နေတဲ့အချိန်မှာသောတာပန်မတည်သေးရင်အဲ့ဒီပုဂ္ဂိုလ်ကိုသုလသောတာပန်တော့နာမဟောတိဖြစ်ပြဲ့မြင်နေတဲ့ယောဂီကိုသုလသောတာပန်ပုဂ္ဂိုလ်တဲ့ဟဲ့ဖြစ်ပြဲ့မြင်စေပုဂ္ဂိုလ်ကိုဗါတယ်လေရဲရဲပြဘာပုဂ္ဂိုလ်လဲလဲသုလသောတာပန်ပုဂ္ဂိုလ်ဆိုတာမြန်မာလိုပြန်သောတာပန်သေချာပေါက်တိမဲ့ပုဂ္ဂိုလ်တဲ့သုလသောတာပန်ပုဂ္ဂိုလ်ဆိုတာဗါတယ်လေသောတာပန်သေချာပေါက်တိမဲ့ပုဂ္ဂိုလ်အဲ့တော့သောတာပန်တေချာပေါက်တိမဲ့ပုဂ္ဂိုလ်ဟာဖြစ်ပြဲ့မဲ့ကံသုတ္တေချာကြကိစ္စမဲ့လျော်တေချာမောက်နတ်ပြည်လည်းရောက်မယ်သောတာပန်လည်းတိမယ်နတ်ပြည်လည်းရောက်မယ်သောတာပန်လည်းတိမယ်ဆိုတော့ဗယံပရာကြားစရာလုံးမလားဒါကြောင့်ဖယားရှင်ကိုရမြတ်ကြီးကချက်သားခြင်းခန္ဓာညာဝိပဿနာလို့အားထုတ်ကြဘာဖြစ်လို့လဲဆိုတော့အားလုံးကအချိန်တိုင်းရင်တေချာရမှာဘာဖြစ်ကြမှာလဲတေချာတဲ့အခါကျတော့ယောဂီတို့ဟုတ်တေပြီးတဲ့တမလွန်နောက်ဘဝမှာဆိုရင်ပုတုဇဉ်ဖြစ်နေတေရရင်ဂတိမမြဲဘူးဟဲ့ပုတုဇဉ်ဖြစ်နေတေရရင်ဘာမမြဲအရိယာဖြစ်နေတေရရင်ဘာမြဲလဲဒါကြောင့်မလို့ဩဝိပဿနာရှုတယ်ဝိပဿနာရှုတယ်ဆိုတာဘာလို့တာပါလဲမလို့တော့မရင်ပုတုဇဉ်နဲ့မှာအရိယာနဲ့တော့တက်လန်းနေတာပြောပါလိုက်ပြန်ပြပါအောင်ပုထုဇဉ်နဲ့ကနဲ့အရိယာနဲ့ကိုတက်လန့်တဲ့အလုပ်တိပါလို့ပါလေဝိပဿနာအလုပ်ပုထုဇဉ်နဲ့ကနဲ့အရိယာနဲ့ကိုတက်လန့်တဲ့လုပ်တိပါလို့ပါလေဝိပဿနာအလုပ်ဘာဖြစ်လို့ပုထုဇဉ်နဲ့ကနဲ့အရိယာနဲ့တက်လန့်တဲ့လုပ်ကိုဘုရားကလှုပ်ဆိုင်ချင်တာလေပုထုဇဉ်ဖြစ်နေတရားရင်ဂတိမမြဲဘူးဟေ့ပုထုဇဉ်ဖြစ်နေတရားရင်ဂတိမမြဲဘူးတဲ့ပုထုဇဉ်ဖြစ်နေတရားဆိုတာဘယ်လိုအပိမ်မျိုးလဲဗျာပုထုဇဉ်ဆိုတာဘယ်ဟာကိုပြောတာလဲဗျာဉာဏ်သုံးဉာဏ်မရတဲ့ပုဂ္ဂိုလ်ကိုပုထုဇဉ်လို့ခေါ်တာပဲဗျာဉာဏ်မနဲ့ဉာဏ်မရဖယားတော့တဲ့တဲ့ကြောင်းတော့ဆောက်တဲ့သားတဲ့ရှင်တော့တမီးတော့နာသားတဲ့ကုသိုလ်ကောင်းမလို့တဲ့ဒါနသီလသမထတွေအကုန်လုပ်တယ်စိတ်ကောင်းနှလုံးကောင်းလည်းရှိတယ်ပရိဒတ်လုပ်ငန်းတွေလည်းအကုန်လုပ်တယ်ရကြွရကြွတိုင်းကျပြည်ကျအမျိုးမသားသာသနာကျအကုန်သေဟုထမ်းရွက်တယ်အားလုံးရဲ့လေးစားချစ်ခင်မြတ်နိုးခြင်းအလေးကရုပြုခြင်းနဲ့အားကိုးခြင်းကိုခံရတယ်မှတ်နဲ့ဒါမှမဟုတ်ဒီဉာဏ်သုံးဉာဏ်တော့မရဘူးတော်ပါလားဟဲ့တော်သူဘုရားတကကျောင်းတကရန်တကတင်တကဘာတကပြည့်နေပြည့်နေဒီညာသုံးညာမရရင်ပုထုဇဉ်ပဲဒီညာသုံးညာရအောင်လုံးမသွားနိုင်ရင်ပါလဲဟဲ့အဲပုထုဇဉ်ပြည့်နေသိရင်ဘုရားတကလည်းအပယ်၄ပါးကနေစစ်ချလက်ချလွတ်မြောက်ဖို့မလွယ်ဘူးတဲ့ဟာငါဘုရားတကပြည့်နေအပယ်၄ပါးကစစ်ချလက်ချလွတ်လိမ့်မှာမထင်နဲ့တဲ့ကိုတဲ့အစာပေါင်းများစွာလူကတဲ့မန္တိကမပြအဝိဇ္ဇပြန်မကြဘူးလားချန်သွားတာပဲကိုယ်တည်းသီလတွေလုံချုံမာတယ်ဆိုတော့ကတ္တဗဗျာရှင်ကိုရောမြတ်ကြီးလက်ထက်ကတိတ္တယဟံအနှစ်2000အသက်ရှိတဲ့229သက်ကလေး900ကျော်တော့သီလတွေထိမ့်ပြီးတော့လာလိုက်တာဖယားသွားပူရင်နဲ့လောင်းတီကလေးနဲ့လှေလန်းကသွားတဲ့အခါကျလှေကအလူးမှဆွဲမိဆွဲရဆွဲလိုက်တော့တမန်မြက်ကလေးဆွဲမိလိုက်တာအဲ့ဒါပထဝီခန္ဓာသိက္ခာဘောအရာကစိတ်ဆိုတော့မျက်သစ်ပင်ကိုဆွဲမိဖြတ်မိတဲ့အတွက်ကြောင့်မလို့ဒါအာဘတ်တင်တယ်ပေါ့ဗျာအဲ့ဒါလောကအာဘတ်ဆိုတာကပေါ့ပေါ့ပါပါအာဘတ်ကလေးပါအရိအဘကိုယဟန်သံဃာတပါးနဲ့တပါးတွင်အဟံပနေတပါးအပတ္တိယအာဝကရောမိတေသနာချလိုက်ချေသွားတယ်။ဒါမဲ့တောရစောင့်တည်နေတဲ့ဧကစားတွေတပါးတွေတောရစောင့်တည်နေတဲ့ပုဂ္ဂိုလ်ဆိုတော့တေသနာချမဲ့အဖို့ယဟန်ကမရှိဘူး။မရှိတော့ဣဇေဝကိစ္ဆာကတ္တပံကော့စိညမရဏံသူဝေနာဟိနောတေကရတိနမဟာတေနိနာမေဇုနာကိုဘယ်နည်းဘယ်ချိန်ဘယ်ကာလဘယ်နေရာမှာဘယ်ယောဂန္တဘယ်လိုသိမဲဘသူသိတယ်လဲ။မသိဘူးအဲ့ဒီမှာတိတ်တိုင်မဟာတိတ်တယံအမသုရိစိတ်ကြံ့ကန်နေလဲမှာသူရသီလကိုဆင်ကျင်လိုက်တဲ့အချိန်မှာအဲ့ဒီတမန်မြတ်ဆွဲမိလိုက်တဲ့အဘကလေးသွားတရိယလာဟာငါအဘကြီးတန်လန်းနေပါလားငါအဘတန်လန်းနေပါလားအဲ့ဒီတန်တရားဝိစိကိစ္စနဲ့ပဲဘတ်ဆိုတိတ်လဲတိရောငကားဖြစ်တာပဲမောဟနဲ့တိတ်တရိစံပြေမှတ်တွေ့ရောက်တတ်သည်ဝိကိတစိတ်တံဝဝိကိတစိတ်တံဒီပဇာနာတိဒါပြောတာပဲဗျတန်တရားဝိစိကိစ္စနဲ့တွေ့ရတာမောဟနဲ့တိတာဗျဒါကြောင့်မောဟနဲ့တိတိဆံပြေဗျာဒါကြောင့်မှငကားကိုဖြစ်ကြရောခိုင်းယောဂီတို့ဘုံဘုံတို့တဲ့အများကြီးတိလလုံနေတော့229တော့ဂရေ900ကျော်မှတပါးတဲ့ကျိုးတာကိုဘာဖြစ်သွားတော့ငကားဘာဖြစ်သွားလဲဟဲ့ရဲရဲပြောဘာဖြစ်သွားတော့ဒုဒ္ဒရာကလည်း5ပါးတိလလုံသလား
ngapa tidak lundala, ngapa tidak lundala, mudah ma ba, hari hari ada macam yang, kuna ada lumba ada kuna ada macam yang, eh, ada tu tu orang ni ngapa tidak degil lumba ya lah, malu mahu, nenek bawa ada biomida, sumida, wiba mida, sila sila, si de. Ngapa tidak aku atenel lebi tenten nenek tu, hari yaru ya nalaunda, putus emaian mamnyebu, kalai, ha putus emaian tejabang mamnyebu, tak takut kuat luai balai, apalai, tejau hari yaru kaca mati lah, tejau aku atenel lebi kagu tenten nyeret tu, hari yaru ya tila, hari yaru tejau tu tila, hari yaru nalaunda nene, tenta le tila mada nene kai mada, putus ni ya tila gara bam nyeret tu ramam nyeret mabu. Pabila tu, mienya beyalu cina dah, mienya mati loba. Lomba re beyalu biar dah, melomba mati loba. Ho kau yang lain, kita jam lalu alu tu lah kanu, kita maya mengapa tidak lomba lah he? Aku dah melomba awiya. Ho ma, naya nasi konca kiri kurau cora kacina, tabara cuda raku, bapie tuaro. Ya ya dia bapie tuaro. Tu ngapa tidak lomba lah? Tikang laut terjadi, no dua tikang laut terjadi, eh? Tadi kami dana bayi malik ala uzi bicara Allah, tila bayi mahadeta ala nakaji bicara Allah, sana labi asin diura dan miula miula lah, asin lala gu miula mesti Allah, oh, pasang, bahasa ni mian tiba jalur balik, putus sebenarnya, bahasa ni leh. Putus ini dengan tiada sah nyaman nyaman ya lo. Tapi yang putus ini dengan tiada dewa menentang ni raya ni beda dari jalan si ngadang dong gati de. Putus ini dengan tiada masukin de. Lule cina ini, jauh balai ye. Biar nalle cina ini, lule nalle. Biar ngaya le cina ini, terisan le cina ini. Paitale, si naik le, jahat. Bapa si naik dia, no. Puru si naik dia, bapa si naik dia. Ada tegar ni zaman dulu nampai cina, nampai cina, gaya nampai cina, paitan nampai cina, adresan nampai cina, adresan bunyi bola la, gaya bunyi bola la, paitan bunyi bola la, ada nampai cina bola la, kami kuaja la, kuaja di bola la, so. Bayam berapa menyulan ni dala? Tegi ma bayam berapa si dia la? Karena bawa bama ya lo. ถ้าจะยกเรื่องเนื้อเยื่อเส้นเจ็บเตี้ยเปลี่ยนอันนี้มาขันดานเนี่ยเอาเส้นเจนี่ละอัตเตหูเปลี่ยนเส้นนี่ละมันดูแลดูแลอาลุดว่าไปละแต่พี่ยกเรื่องพยาศิกรมยาจีนก็มกุศลยาจีนมาดีเสียรับยาจีนอาซาจีเดจีดูเสียเสียรับยาจีนก็ยกเรื่องพมุนุกขันดานเนี่ยเอาวิบัติหนาลุจูดามีความมีอัตุขันเนี่ยสุราป้าจังอัตุขันหนาเลลุไม่ Hari bayam berdabik kewe sejen lo, biar balai. Jangan biar. Ada maya umat dua malam yang agak turah kau lo lembe. Tiga ma bayam berdabik tiga jenala, kedi mian jenala, kedi mian jen mana paya? Mama sulu kupi bira. Tuh turah kau ni bayam berdabik tiga jenala, kedi mian jenala. कड़ी मिया चाहिए बुद्ध का नाटवा में प्यास का नाटवा से खाना बाबाया हम लोग तो जब निश्चय खाने यारे खाना जी का बातें सा निश्चय प्यान बीती रह जाएगा तेरे द्वारे डेडी ऐसा शीरे किले दारेगा और तमुरिया किले दामा छुपा योग्रो प्यान बराबे लुपिया मालुलो नबिया मालुलो गैया चारा माल Ara bayam rari kini biro makai sama leh acang bayu macam dah sama meyau. Bawa senda melone tujuan alam nadi yaui. Tiga mati di wogan natan natami tiga. Naya dah cawsen le ingkoy malar macu tiun macau ni dah dia. Tapi kalau kodkan nikawan dama bera balik lo. Damika ubadaka utu ma di dalam lah dia. Tapi kalau ubah dengan daya gaji, ada masuk di sini kan? Karena banyak yang ni dek cima, naya dah cakap dengan tu dah dek orang ada lalu. Ada gaji yang kalau jalan, pura bawa makli makli solusi nak kalau, tadi ni boh. Ada cima tengah orang
တကာတဓမ္မိကဥပဒကအတွက်တရားဟောပေးနေပေးယူပေးနေပါဗျာအဲ့ဒါဓမ္မိကဥပဒကကအမှန်တော့သူခေါင်းရင်းမှလာပြီးတော့ဆူဆူညံညံပြည့်တဲ့နတ်တွေကတွေ့တာတပါငါတပါတွေ့တာတပါငါလာလူနေတာကိုတည်းမသိသေးဘူးဗျာအဲ့ဒါလာလူနေဆိုတော့မကလိမကလိတိတ်တိတ်လေးနေကြသမှခဏလေးနေကြသမှအော်မဆူကြသမှဒီမှာတရားနာလို့မပြီးသေးဘူးဆိုတာအိဗယ်မျိုးပေါ့အဲ့ဒါနဲ့နေပါအောင်ခဏလေးနေကြပါအောင်ခဏလေးရကြပါအောင်လို့ပြောတာအမှန်တော့တကကြီးပြောတာကနတ်ယတာ6ဆင့်တွေ့တာတပါငါနတ်သမီးနတ်သားတွေအလုရှုပ်နေလို့ဒီမှာတရားနာလို့မပြီးသေးခဏနေအောင်လို့တားတာအဲ့ဒါကိုဒီမှာတပည့်ရွတ်တရားနဲ့တန်ခါတရားအော်တကကြီးငါတို့ကိုတားနေပြီပဲငါတို့ရကနေတော့တကကြီးကစားတန်ခါတော့ရှင်းတဲ့ပြန်ကြွသွားနောက်တော့ရှင်တကယ်အနာတပိဥပဒကကြီးကတကယ်ကမျောရကနေတော့ပြန်တတိယလာတဲ့ခါကျဟဲ့တန်ဃာတွေတပါမရှင်သမီးတို့သားတို့တန်ဃာတော်တွေရောဟင်းဖြည်းဖြည်းလေးခုနကရက်ပါတော့တော်ပါတော့တန်ပါတော့ရက်ကြပါအောင်လို့ပြောလို့တန်ဃာတွေအကုန်လုံးပြန်ချွတ်သွားကုန်ပြီဖြည်းဖြည်းရဲ့အော်သမီးတို့ရဲ့ဖြည်းဖြည်းကလေတဲ့တန်ဃာတော်တွေကိုတားတာမဟုတ်ဘူးတဲ့ဟိုဖြည်းဖြည်းကိုတဲ့နတ်ရတာ6ဆင်းကတွေ့တာတပါငါရတာတပါနတ်သားနတ်သမီးတွေကလာလူနေကြလို့ဖေဖေကနေပါအောင်ကွယ်ဖေဖေတရားနာလို့ကျွန်တော်တရားနာလို့မပြီးသေးလို့တရားနာလို့ပြီးမှအေးစေလိုက်ပြဆိုတော့အတိတ်ပဲမျိုးနဲ့နေအောင်တော်အောင်ရကြအောင်လို့ဖေဖေအဲ့လိုပြောတာဖေဖေရဲ့မဟုတ်တာကိုပြောပါနဲ့ဖေဖေတစ်သက်လုံးကုသိုလ်ကောင်းမှုတွေဝိပဿနာလုပ်တွေလှုပ်လာပြီးတော့တေကန်လေးကျမှခရောင်ကရန်ဗျာမလာကြီးရှောက်ပြောလို့ဆိုသမီးတို့ဘေးကကြာလို့ရှာဓမ္မိကဥပါဒကတရားတွေတော့အားထုတ်နေတာတေကန်နေ့မှာဗျံပရာကြီးပြောသွားတယ်ခရောင်ကရပြောသွားလို့ထင်နေဖေဖေရဲ့ဆက်စရာကြီးမပြောပါနဲ့ဩသားတို့သမီးတို့ရဲ့သားတို့သမီးတို့ကဖေဖေပြောတာမယုံလားဖေဖေရဲ့တူတူပြောတယ်မှာဖေဖေရဲ့ဘာမှလည်းသမီးတို့မမြင်ပါဘူးဖေဖေရဲ့ခက်လိုက်တာခက်လိုက်တာမရဏတဏ္ဍသောဆောတာကဒီအဖေကဆောတာလေဒီသမီးတွေဆောတာပါမဝဲကိုပြေးရမယ့်ဘဝကိုကြွတင်မြင်တယ်ဆိုတာမရဏတဏ္ဍသောဆောမှမြင်တာဒီလိုအချိန်ယောဂီလိုဆိုလိုချင်တာပြအခုချိန်မှာယောဂီလိုသွားနိုင်လာနိုင်ပြောနိုင်လာဆိုဇော9ချိန်ဇော9ချိန်ကြာနေတဲ့အချိန်မှာဘယ်တော့မှတမလွန်ဘဝရဖြစ်ရမယ့်ဘဝကိုမမြင်သေးဘူးဘယ်အချိန်မြင်လဲဆိုဇော9ရံပြန်တဲ့ချိန်ကမြင်ပြီအဲ့ဒါမရဏတဏ္ဍဇောဆောဇောအားကြီးကြာဆင်းလာတဲ့အချိန်ကမြင်တယ်လို့ပြောတာဗျဒါစာတန်ပေတန်ပါပန်ခုနှစ်ပါဒီလိုပဲပြောရမှာမဟုတ်လို့နော်အဲ့ဒါတေဂန်နီဇောလီဆောတယ်လို့ခေါ်တာပေါ့တေဂန်နီဇောဆောပြီးတော့မှမျောသွားတဲ့အချိန်မှာအဲ့ဒါမြင်တော့တာပဲအဲ့ဒါကိုလူပြည့်ရမှာနဲ့အာဗျံပရာကြီးဖြစ်လို့အခုတော့တခါကျဗျံပရာကြီးမဟုတ်ဘူးနတ်သားနတ်သမီးတွေကမြင်တာအဲ့ဒါသားသမီးတွေကမယုံဘူးမယုံတော့ကတားကြီးအိမ်မှာမင်းတို့ပန်းကုန်းလေးပါလိမ့်မယ်ပန်းလေးပါမရှိလားရှိပါတယ်ဗျပြေကယူကတန်းကွာယူကတန်းဆိုတော့ပန်းကုန်းကြီးယူချလာတာအေးအေးအေးတားကြီးသမီးတို့နတ်ပြည်ဘယ်နှစ်ထပ်သားလို့သူတို့ကြားတော့နတ်ပြည်6ထပ်ပါဗျပြေရဲ့အဲ့နတ်ပြည်ကြားမှာဘယ်အထက်အကောင်းဆုံးလို့သားတို့သမီးတို့ကြားဘူးတော့တုတိတာနတ်ပြည်ဘောဖေဖေရဲ့အဲ့ဘာဖြစ်လို့တုတိတာနတ်ပြည်အကောင်းဆုံးလို့သမီးတို့သားတို့ကပြောတာဩဖေဖေရဲ့ဖခင်ဟောတော်ကသမီးတို့လည်းကြားတာပဲလေတုတိတာနတ်ပြည်မှာအနာဂံမြမကြီးကဆင်းပြီးတော့မှသစ္စာတရားတွေဟောကြားတယ်လူပြည်ကဝိပဿနာခန္ဓာဉာဏ်ရောက်ကြိုးစားမြင့်ပွားများအထုတ်လာတဲ့ပုဂ္ဂိုလ်များဖြစ်ပြက်မဲ့ကဲ့ဉာဏ်သုံးဉာဏ်ရှင်းပြီးတော့မှသိရတဲ့ပုဂ္ဂိုလ်သည်သတုမဟာရဏလည်းမဖြစ်ဘူးတဲ့တော်ရင်သာနတ်လည်းမပြောဘူးတဲ့အဲ့ဒီပုဂ္ဂိုလ်တွေနတ်ပြန်တုတိတာမှာနတ်သမီးနတ်သားဖြစ်တယ်တုတိတာဆိုတာများတယ်တောတာပါအရိယာနတ်သားနတ်သမီးတွေစုဝေးနေတဲ့နေရာအဲ့ဒါကိုတုတိတာလို့ခေါ်တဲ့ဓမ္မသာလယံသစ္စာတရားဟောကြားတဲ့နေရာလည်းပဲတကယ့်နေရာဌာနအစစ်ချက်လည်းအဲ့ဒီတုတိတာမှာပဲရှိတာဒါကြောင့်မလို့ဒီကနေ့ဝိတာခာတို့အနာတပိတ်တထေးတို့ဓမ္မိကဥပါဒကတို့ဇောတိကသတိလာတတိလာကာကောနာတို့အကုန်လုံးစိတ်တသူကျော်တို့ယတ္တသရောသားတို့တောတဗံပုဂ္ဂိုလ်တွေအကုန်လုံးကအခုတုတိတာမကြီးပဲအားလုံးကတောတဗံနတ်သမနတ်သားနတ်သမီးတွေဖြစ်နေဝိတ္တဗိရတဘုံစင်ဇာအရိယာပုဂ္ဂိုလ်ကြီးတွေဖြစ်နေကြပြီမကြောက်မကြမတောင်းမတဉာဏ်ပညာရအောင်လို့သွားဉာဏ်ပညာရအောင်လို့သွားပြော့ပါညာနေလေကြောင်ကျော်တိတဲ့ဉာဏ်ယုံနံတိရညာဖြစ်ပြမြင်တဲ့ညာတို့တော်ကောင်းဒီမှာဒီညာသုံးညာရအောင်ကြိုးစားဖို့ရနေတယ်အခွင့်အရေးတွေမရှိလားရှိလားအခွင့်အရေးနှစ်ခါပြန်မလာဘူးနော်အခွင့်အရေးနှစ်ခါပြန်မလာဘူးနော်ကိုဘလောက်ကောင်းအောင်လုပ်တယ်ပြောတော့ဘာတွေဘလောက်ကောင်းအောင်လုပ်တယ်ပြောပြောကန့်ချက်မှဘသူမှမသိနိုင်လှန်ထန်းတန်တာမြင်ရမယ်ကန့်ထန်းတာမမြင်ရဘူးအားလုံးသဘောပေါက်ရလားဟေ့ခဏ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 တို့နိုင်ငံမှာအမျိုးမျိုးသောကတ်တွေစိုက်နေကြတယ်လေအားလုံးသိတယ်နော်
ရေကဆိုင်လိုက်မြေကဆိုင်လိုက်ကားကဆိုင်လိုက်နဲ့ဟမ်ကတ်တဲ့အမျိုးမျိုးဆိုင်နေတာဟုတ်မလားဟဲ့အဲ့ဒီကဆိုင်တဲ့ကိုပါမသွားရတာအဲ့ဒါအခွင့်အရေးတစ်ခုပဲဒီကနေ့တရှုတဆိုင်ကြံနေတဲ့ငါတော်ရမှာဒီဘအခွင့်အရေးပါလားလို့သဘောပေါက်ပါရှင်းမလားမှန်လို့ကြိုးစားမယ်မဆက်လို့ကြိုးစားမယ်လို့ရွှေကုံသမီးသားစုကြီးများကြိုးစားမယ်နှစ်တိုင်းနှစ်တိုင်းဒါဒီဓမ္မသဘင်ကြီးကိုမပြတ်မကွက်ကိုအားကျုံမှန်တဲ့ကြိုးစားဆောင်ရတဲ့လူတော်ကောင်းများအလုံးယောဂီများကြိုးစားကြပါအသိမှုခင်ပါဦးအောင်ညာဥမ္မာတယ်ဗျံပရာဘေးကကင်းမယ်နော်အဲ့ဒါကြောင့်ဒီကနေ့ဟောကြားမယ့်ကြဗယံပရာဘေးကနေအပိဒံလွတ်ကင်းတယ်ဆိုတာကလည်းပဲအေးအရိယဓမ္မတွေကိလို့နိဗ္ဗာန်ကိုမျက်မှောက်ပြုနိုင်တဲ့ပုဂ္ဂိုလ်ဆိုတော့အဲ့ဒီပုဂ္ဂိုလ်တွေကဗယံပရာဘေးသိစရာလုံးမလားအဲ့ဒါကြောင့်မလို့ခုနကပန်းစည်းကိုကက်သားရဲတာဖြစ်လို့ရှိရင်လည်းပဲအဲ့ဒီဖေဖေလိုက်မဲ့တုတိတနယထာဥဇွန်၌ဤပန်းကုန်ကြီးချိတ်ပါစေတာလို့ငါသားကြီးအဋ္ဌဒံမြေနှောက်လက်ဆံกว่าဆိုတော့အဲ့ဒီမှာသားလည်းအဋ္ဌဒံမြေအဖေကြီးလည်းအဋ္ဌဒံမြေပေါ့ပြူရပန်းကုန်မြောင်းလိုက်တာပန်းကတက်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 သွားတော့အဲ့ဒီတုတိတနယထာရဲ့ဥဆုံးမှာတခါတည်းပန်းကုန်ညာချိတ်နတ်ကနတ်သား6ဆင်းလေးညာတတက်တစင်းစီလာနေကြတာဟုတ်အဲ့ဒီမှာသူလိုက်မဲ့တုတိတနယထာဥဆုံးမှာပန်းကုန်ညာချိတ်ချိတ်တော့အောက်ကိုလည်းပြန်မကြောက်အထက်ကိုလည်းတက်မတော့ချိတ်နေတာနတ်ဥဆုံးတော့မမြင်ရဘူးပန်းကုန်ကြီးတန့်နေတာပဲမြင်ရအသားတို့မြင်မလားမြင်လားဖေဖေပန်းကုန်ညာအပေါ်လည်းမတက်အောင်လည်းမစက်တက်နေတယ်ဖေဖေရဲ့အေးအဲ့ဒါမှတ်တာအဲ့ဒါဖေဖေလိုက်မဲ့တုတိတာနယထာဥစမပန်ကုန်ကြီးချိတ်နေတာမှတ်ထားသားတို့တတန္တရာတလျှောက်လုံးဖေဖေတို့သားတို့သမီးတို့ကလေကန္တာမိကန္တာဖကံပိသမီးလူရမှာပေါ့သားတို့သမီးတို့ဖေဖေတို့ကကံပေါ်မှာပဲဘဝခန္ဓာကိုပုံချပလိုက်တယ်ပုံချတော့ကံစီမံတဲ့အတိုင်းခံရဒီဘဝတော့သာသနာနဲ့ကျုံတဲ့ချိန်မှာဉာဏ်စီမံတဲ့အတိုင်းဉာဏ်ဆိုတာကကိုယ်ပိုင်ဉာဏ်နဲ့ကံဆိုတာသူစီမံတယ်လို့မှန်သွားမှာလေရှင်းလားဟဲ့ဒါကြောင့်ကိုယ်ပိုင်ရမယ့်အခွင့်အရေးကိုကိုယ်တိုင်ကြိုးစားယူလိုက်ပါအဲ့တော့ကိုယ့်ရဲ့ကိုယ်ဖြစ်ချင်တဲ့ပုံစံအတိုင်းဖြစ်ခွင့်ရအောင်စီမံနိုင်တာဒီကိုယ်ပိုင်အရေးချင်းရှိမှရမယ်အဲ့ဒီအရေးချင်းကဉာဏ်ပညာလဲပြောပါလေတော့ဖြစ်ပြန်မြင်တဲ့ဉာဏ်ဒီဉာဏ်သုံးဉာဏ်ရသွားတဲ့ပုဂ္ဂိုလ်သည်ဗယံပဒဘေးကင်းလွတ်သွားပြီဒါကြောင့်ဒီကနေ့ဟောပေးတဲ့ဗယံပဒဘေးကင်းလွတ်ရေဆိုတဲ့တရားကိုနာကြမှတ်သားပြီးအသိမှုကဉာဏ်ဝံကြိုးစားမြေပွားများအတုပြီးနေကြပါသို့လို့တိုက်တွန်းရင်းနိုင်စေသွားလို့တော်ကြအောင်ဆိုဗျာကဲ